မဟာသရမဇောတိကဒသဆရာဒေါက်တာဦးစိုးလအားယောသေးလေးစားစွာပန်ကြားအပ်ပါရစေ။နေ28ရက်17လ2021နော်။အဲ့တော့မြတ်စွာဘုရားရဲ့တရားတွေอ่ะပေါ့နော်။ဘာအတွက်လဲဆိုဆင်းရဲခတ်သိမ်းချုပ်ငိမ့်မှုဒီစင်ရခတ်သိမ်းချုပ်ငိမ့်တာကိုပဲနိဗ္ဗာန်လို့နာမည်လေးပေးထားတာပေါ့နော်အဲ့တော့ဒီစင်ရခတ်သိမ်းနေတာဘာကြောင့်ဖြစ်နေတာလဲဆိုတော့ဒီလောဘကြောင့်ဖြစ်နေတာမြတ်စွာဘုရားရှာဖွေတွေ့ရှိခဲ့တယ်ဒါကြောင့်မလို့ဒီလောဘစွန့်ဖို့တာလိုရင်းဆိုတဲ့ခေါင်းစဉ်လေးနဲ့ပေါ့နော်အဲကျွန်တော်တို့လက်တွေ့ဘဝတွေမှာလည်းမြတ်စွာဘုရားဟောတဲ့တရားတွေကိုဒီလောဘစွန့်ဖို့တာလိုရင်းဆိုရဲရှုထောင့်လျက်နေချင့်ကတ်တဲ့အခါမှာချင့်ကတ်ရလွယ်ကူလာတယ်အဲ့တော့လောဘစွန့်မှုဆိုတော့လေလောဘဘာကြောင့်ဖြစ်တာလဲလောဘကြီးကလည်းဒီလောဘကြီးမကောင်းမှုသွားလို့ကျွန်တော်အဲ့လိုစွန့်လို့မရလောဘဘာကြောင့်ဖြစ်တာလဲလို့စဉ်းစားလိုက်တဲ့အခါမှာအမှန်မသိလို့တဲ့အဲ့တော့ဒီအမှန်မသိတာကိုကျွန်တော်တို့ကပါဠိစကားနဲ့မောဟအဲ့တော့အမှန်မသိတာလဲဘယ်လိုမသိတာလဲဆိုတော့တွေးတွေးဝေဝေသိတွေးတွေးဝေသိတာဆိုတာဘယ်လိုသိနေအောင်ဆိုတော့မျက်စိကမြင်လို့ရှိရင်ရေးကျင့်ရေးမြင်တာတော့မဟုတ်ဘူးကျွန်တော်တို့ကကြည်ရာမြင်တာပဲကြည်ရာမြင်တာရှေ့စိတ်ဒါပေမဲ့ကျွန်တော်တို့သိလိုက်တဲ့အခါကျတော့ကြည်ရာမြင်တာလေးကမပေါ်လွင်ဘူးမြင်လိုက်တာနဲ့စိတ်ထဲမှာဘယ်လိုပေါ်လွင်သွားလဲရေလို့ပဲပေါ်လွင်သွားတယ်အဲ့တော့ကြည်ရာမမြင်ဘူးလားမြင်တယ်မြင်ပြီးမှကျွန်တော်ရေလို့သိတယ်အဲ့မဲ့ကျွန်တော်တို့သိလိုက်တဲ့အခါကျရေလို့ပဲကျွန်တော်စိတ်ထင်မှာပါဖြစ်သွားတကယ်ထင်သွားတာရေမြင်တယ်လို့ထင်သားတွေ့အဲ့ဒါကိုပဲကျွန်တော်တို့ကတွေးတွေးဝေဝေသိတယ်တွေးတွေးဝေဝေသိတယ်ဆိုတော့အမှန်တရားလည်းမပါဘူးလားဆိုတော့ကြည်တဲ့မျက်စိမြင်တဲ့ကြည်တဲ့အယောင်လေးလည်းမြင်လိုက်တာပဲမြင်တာနဲ့သိတာနဲ့မတူမြင်မိမယ်လဲကျွန်တော်တို့သိလိုက်တဲ့အခါမှာတော့ကြည်တဲ့အယောင်လေးကိုစိတ်ထင်မှာသိသွားတာမဟုတ်ရေလို့ပဲသိသွားတာတရားကအခက်ချင်းမဟုတ်ဘူးအဲ့ဒီနားလေးပဲကျွန်တော်တို့ကသဘောပေါက်အောင်စိတ်ထဲမှာလက်တွေ့ကြကြပေါ့နော်မြင်သာထင်သာရှိအောင်အဲ့တော့ရေလို့ကလည်းဘာဖြစ်လဲဆိုလောကအနေနဲ့သုံးကိုသုံးရမှာလောကသတ်မှတ်ထားတယ်အင်္ဂလိပ်တွေလာကြည့်လဲမျက်လုံးကမြင်ဖန်ခွက်ထဲရေထဲဒါပဲမြင်မှာပဲကြည်တဲ့သဘောလေးပဲဒါပေမဲ့သူတို့စိတ်ထဲမှာတော့ဘယ်လိုပဲသိတော့ water လို့သိမှာသူတို့လောကသတ်မှတ်ချက်တစ်ခုနဲ့လာလာကြည့်နေဒီဖန်ခွက်ထဲရေထဲတိုင်းတော့မျက်စိကဒါပဲမြင်တာပဲဒါပေမဲ့သူတို့ကဘယ်လိုသိတယ်ပန်နီလို့သိမှာပဲတယောက်ကလာကြည့်လဲဖန်ခွက်ထဲရေထဲတာဒါပဲမြင်တာပဲဒီကြည့်တဲ့အကြောင်းလေးပဲမျက်စိကဒါပဲအဲ့တော့မျက်စိကအရှိကိုအရှိတိုင်းတဘာဝကိုတဘာဝအတိုင်းသိတယ်မြင်တယ်ဒါပေမဲ့နောက်ကမနှောကြမှာကျွန်တော်တို့ကဘယ်လိုတွေဖြစ်လာလဲဆိုတော့လောကကအမြင်ပညာတွေနဲ့သတ်မှတ်ထားတဲ့အတိုင်းသိသွားတာဒါပေမဲ့ကျွန်တော်တို့မှာဘယ်အသီးကလွှမ်းမိုးနေလဲဆိုတော့လောကအသီးကလွှမ်းမိုးသွားတယ်အဲ့တော့လောကဆိုရလဲပါလဲဆိုတော့မျက်စိကမြင်တယ်ဒါကကျွန်တော်တို့ကလောကတဘာဝလေးကိုရှင်းပြတာမျက်စိကရေးမြင်တာမဟုတ်ကြည်ရမြင်တာဒါပေမဲ့နောက်ကကျွန်တော်တို့သိလိုက်ပြီဆိုရင်တော့เนาะမျက်စိကမြင်တယ်ကျွန်တော်တို့သိတာကျွန်တော်တို့စိတ်ကသိလိုက်တယ်သိလိုက်တဲ့အခါမှာဘာကြီးကထင်ရှားသွားလဲဆိုလောကထင်ရှားသွားတယ်အဲ့တော့လောကမျက်စိကမြင်တာကတဘာဝဓမ္မကျွန်တော်တို့သိသွားတာစိတ်ကသိသွားတာကလောကအဲ့တော့တဘာဝဓမ္မကိုဘယ်သူကလွှမ်းမိုးသွားလဲဆိုလောကကလွှမ်းမိုးသွားတယ်တဘာဝဓမ္မကိုလည်းမသိဘူးလားဆိုတော့မြင်တာပဲမျက်စိရအဲ့တော့မျက်စိရမြင်တာကျွန်တော်တို့အခုဗုဒ္ဓဘာသာကျွန်တော်တို့တမန်လူတွေနားလည်အောင်ပြောရင်တရားပဲမျက်စိရမြင်တာတရားနောက်ကစိတ်ကသိသွားတာကနောက်ကစိတ်ကသိသွားတာအဲ့ဒီမျက်စိရမြင်တဲ့တရားအတိုင်းတဘာဝတရားအတိုင်းတရားဆိုရလဲထူးထူးဆန်းဆန်းကြီးမဟုတ်ဘူးတဘာဝနဲ့တွဲလိုက်ရင်တဘာဝတရားလို့ပို့ပြီးတော့စိတ်ကလက်ခံရတာလွယ်ကူသွားတာ
မျက်စိရမြင်တဲ့တဘာဝတရားအတိုင်းမနှောကတိလိုက်လို့ရှင်ပြီးတဲ့ကိစ္စဒါဆိုရင်လောကနောက်ကိုရဓမ္မကိုကျွန်တော်တို့တွေ့မြင်သွားပြီအခုကလောကကပဲလွှမ်းမိုးသွားတယ်ဖုံးလွှမ်းသွားတယ်လောကကဖုံးအုပ်ထားတယ်ဖုံးလွှမ်းသွားတဲ့အတွက်ကျွန်တော်ကဓမ္မကိုမမြင်နာမဟုနော်မသိတာဓမ္မကိုမမြင်နာမဟုမသိတာ ဓမ္မကိုမြင်နေမသိသွားတာမစ်ဖြစ်သွားတယ်လို့ခေါ်တယ်အင်္ဂလိပ်လိုကသတိမမူရင်တဲ့ဂူတောင်မမြင်ဘူးသတိမူရင်မြူးတောင်မြင်နေတဲ့တရားကိုအခက်ကြီးလို့စဉ်းစားနေတာဒီနေရာလေးပဲဒါကရှေးစိတ်နောက်စိတ်ဖြစ်စဉ်တစ်ခုပဲဒါပေမဲ့အဲ့လိုရှေးစိတ်နောက်စိတ်ဖြစ်စဉ်တစ်ခုကိုဒီလိုရှင်းပြနိုင်တာမြတ်စွာဘုရားတပ္ပိညုတဉာဏ်နဲ့ပဲရှင်းပြသွားနိုင်တာ အဲ့တော့ကျွန်တော်တို့သိတဲ့ခါကျရေပဲအရှိယူလိုက်ကြတာပေါ့လောကအတိုင်းစဉ်းစားကြတာပေါ့လောကအတိုင်းပဲအရှိယူလိုက်ကြတာပေါ့အဲ့တော့ကျွန်တော်တို့သိတဲ့ခါကျရေပဲအရှိယူလိုက်တာသိပ္ပံပညာကတော့ဘယ်လိုသိလဲဆိုတော့ရေကိုတက်ခွဲကြည့်လိုက်တဲ့ခါကျမှ H2O ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ပေါင်းထားတယ်ဒါကကျွန်တော်တို့ကကျွန်တော်တို့လက် တမန်လူတွေကအောက်ဆီဂျင်ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ပေါင်းထားတယ်မသိပါဘူးလက်တွေ့ပေါ်ရတဲ့ကိုသိပ္ပံပညာကထက်မပေးနိုင်ဘူးကျွန်တော်တို့တမန်လူတွေသိအောင်သိပ္ပံပညာမစွမ်းဆောင်နိုင်ဘူးကျွန်တော်တို့တမန်လူတွေရဲ့ကိုမချင့်ကပ်နိုင်ဘူးဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်တို့ဆိုတာကျွန်တော်တို့သိလက်တက်ခွဲကြည့်တာပဲမြင်ရတာပဲဘယ်ကအောက်ဆီဂျင်ဆိုတာသူတို့သတ်မှတ်ချက်
သိပ္ပံပညာပို့ခက်ပါတယ်ကျွန်တော်တို့တကယ်လက်တွေ့ချင်းကပ်ကြည့်တယ်မြတ်စွာဘုရားရဲ့တရားဓမ္မတွေကမျက်စိအမြင်နဲ့ကြည်တာဆိုတာလူတိုင်းအကုန်သိနိုင်တာပဲလက်တွေ့ကြဘယ်သူမှငင်းပွယ်မရှိပါဘူးတန်တရားဖြစ်ပွယ်မရှိပါဘူးဒီလိုနားလည်ကြရမှာဖြစ်ပါတယ်အဲ့တော့လောကရဲ့နောက်ွယ်ကဓမ္မဆိုတာကတင်စားတာပါမျက်စိအမြင်မင်းနဲ့ဓမ္မကိုမြင်မင်းနဲ့ကျွန်တော်တို့နောက်စိတ်ကမနှောအသိလိုက်တဲ့အခါမှာဓမ္မကို꿰ပြီးလောကကပဲထင်ရှားတယ်။ဒါကိုလေဒီဆရာတော်ဘုရားကြီးက technical term technical term ဆိုတာကသူနဲ့ပတ်သက်တဲ့စလုံးနေနဲ့ပြောတဲ့အခါကျတော့မျက်စိမြင်တဲ့ဝิญဉ္ဇဉ်သိကမထင်ရှားဘူးတဲ့။နောက်လိုက်မနောဝิญဉ္ဇဉ်ကပဲပြတ်ထန်းသွားတယ်။ဒါကတော့ကျွန်တော်စာပေရှုထောင့်ကနေပြီးတော့သူ့ရဲ့ terminology တွေနဲ့သုံးတဲ့အတွက်တမန်လူတွေနဲ့ကလည်းလှမ်းဝေးသွားတယ်။စကုဝิญဉ္ဇဉ်ကာယဝิญဉ္ဇဉ်ဝิญဉ္ဇဉ်တိကမထင်ရှားဘူးမနောဝิญဉ္ဇဉ်တိပဲပြဋ္ဌာန်းတယ်ဆိုတော့ဒေရီဆရာတော်ဘုရားကြီးကဒါတော့သူတို့ရဲ့သက်ဆိုင်ရာဘာသာရပ်ရှိတော်ကတာမနိုလော်ဂျီနဲ့သုံးသွားတဲ့အတွက်ကျွန်တော်တို့တမန်လူတွေနားမလည်ပါဘူးခက်ခဲရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီတာမနိုလော်ဂျီကြီးနဲ့အများကိုပြောပြတဲ့အခါမှာအများကလိုက်မလိုက်နိုင်ပါဘူးဒါကိုနည်းနည်းသတိထားရမှာဖြစ်ပါတယ်အခုလိုမျက်စိအမြင်တာကြည်တာပဲဆိုတာကတမန်လူတွေနားလည်ပါကြည်တာပဲမြင်တယ်ဒါပေမဲ့ကျွန်တော်တို့စိတ်ကသိသွားတဲ့အခါမြင်တဲ့အတိုင်းသိတာမဟုတ်ဘူးလောကတမတ်ချက်အတိုင်းရေလို့သိသွားတယ်ဒါဆိုတမန်လူကလိုက်နိုင်တယ်ဒါပေမဲ့ဒါကိုကျွန်တော်တို့က reference လေးတစ်ခုနဲ့မျက်စိအမြင်တာစကုဝิญဉ္ဇဉ်နဲ့မြင်တာဝิญဉ္ဇဉ်သိကမထင်ရှားဘူးစတင်ပြီးတော့တရားနာတဲ့လူကဒီဝิญဉ္ဇဉ်သိလို့ဘာတို့ကိုသူတို့နားမလည်နိုင်ပါဘူးမျက်စိအမြင်တာဆိုတော့သူနားလည်တယ်စိတ်ကတိသွားတယ်ဆိုတော့သူနားလေတယ်အဲ့တော့လောကနဲ့ဓမ္မဆက်ဆက်ပုံအဲ့တော့လောကကပဲလွှမ်းမိုးသွားတယ်အဘာပြုလို့လဲဆိုတော့ကျွန်တော်တို့သတိလေးလိုနေလို့ဒါလေးကိုပဲမြတ်စွာဘုရားထောက်ပြခဲ့တယ်ဒီသတိလေးရှိလို့လောကနောက်ကိုရဓမ္မကိုသိလာရင်လောကဆိုတာအသွင်သဏ္ဍာန်အပေါ်ယံပဲ appearance ပဲနောက်ကိုကဒီတဘာဝဓမ္မတွေရတာတကယ်အရှိတရားတွေအဲ့တော့ဒီတဘာဝဓမ္မအပေါ်မှာလောကီတိဆောက်ထားတယ်ဆိုတာမှန်မှန်ကန်ကန်သိသွားဖို့ပဲကျွန်တော်တို့အရေးကြီးတာဒီလိုမှန်မှန်ကန်ကန်သိလိုက်တဲ့အတွက်ပြဿနာအလုံးကိုဖြေရှင်းနိုင်ပါတယ်တဲ့ဒီ message လေးပေးသွားတာပါဒါကိုကိုယ်တိုင်လက်တွေ့ကျင့်သုံးကြည့်ဖို့ပဲလိုပါတယ်ဒါကြောင့်မလို့အဲ့ဒီနောက်ွယ်ကဓမ္မ
ဟိုသတိပြုနိုင်မှုမြင်မြင်တဲ့အတိုင်းသတိပြုနိုင်မှုကျွန်တော်တို့ကတတိယတစ်ခုသတိပြုဆိုပြီးတော့ဒီလိုသင်ပါတယ်အဲ့တော့တတိယတစ်ခုသတိပြုဆိုတာကတကယ်လက်တွေ့မှာတော့ကျွန်တော်တို့ကနှကောင်းလဲပြောက်လေးလဲပြောက်ထိတာလေးပဲတိပြီးတော့ထိတာကရှေ့စိတ်အသက်ရှူတယ်လို့အဲ့တော့ထိတာလေးကတော့နှကောင်းနဲ့လေးနဲ့တိုက်ရင်ထိတာလေးကတော့ပေါ်သွားမှာပဲကိုမကထိတာပဲပေါ်တာထိတဲ့စိတ်ထိစိတ်လေးအဲ့တော့နောက်ကကျွန်တော်တို့မနှောကမှအသက်ရှူတယ်လို့ဝင်းနေလို့ထွက်တယ်လို့ဒီလိုသိသွားအဲ့တော့တဘာဝအတိုင်းနောက်ွယ်ကထင်းရင်ထိတဲ့သဘောတွန်းရင်တွန်းတဲ့သဘောလေးကိုမြင်အောင်ကြည့်လို့ရှိရင်အမှန်ကိုသိသွားအမှန်ကိုသိရင်အမှန်မသိတဲ့မောဟကိုပယ်နိုင်တာပဲမောဟပယ်နိုင်တာနဲ့မောဟကြောင့်ဖြစ်နေတဲ့လောဘတွေဒေါသတွေငြိမ့်ပြီးဒုက္ခခတ်သိမ့်တွေငြိမ့်သွားမှာကျွန်တော်တို့စင်းရဲတွေသက်တာခွင့်တွေရမယ်ငြိမ့်အေးမှုတွေရမယ်အခက်ကြီးမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ရှာနဲ့အစာစားကြည့်ပါအလွယ်သွေးမှာနှစ်ခုတိုက်လိုက်တာနဲ့အရသာလေးပေါ်ပါတယ်ဒါပေမဲ့အဲ့အရသာကိုလောကသမတ်ချက်ကြချိုတယ်လို့ချင်တယ်လို့ပေးထားပါတယ်ဒါပေမဲ့ချိုလိုက်တာနဲ့ကျွန်တော်ကတရားလို့သိသွားတယ်ငံလိုက်တာနဲ့စားလို့သိသွားတယ်တဘာဝတရားတော့ဒီချိုချင်ငံဆက်ဖန်ခါဆိုရရတာချောင်းမျိုးပဲပေါ်မှာပဲကော်ဖီလည်းမပေါ်ဘူးလက်ဖက်ရည်လည်းမပေါ်ဘူးအဲ့မဲ့ကျွန်တော်နောက်စိတ်ကတော့ကော်ဖီရခါတယ်ကော်ဖီရချိုးတယ်လဖေးရဖန်တယ်လဖေးရပူတယ်ပေါ့နော်အဲဒီလိုတွေစိတ်ထဲမှာပေါ်သွားရတာပေါ့အဲ့တော့ဒီအမှန်တရားလေးတစ်ခုကိုသိဖို့တတိယတစ်ခုသတိပြုဆိုပြီးတော့ရှေ့စိတ်ပြီးနောက်စိတ်မှာသတိလေးရှိရင်ခုနကရှေ့စိတ်မြင်နေရင်မြင်တဲ့အတိုင်းလေးနောက်စိတ်ကသတိပြုရင်သတိပြုသွားမယ်ကြားရင်ကြားတဲ့အတိုင်းထုတ်ထုတ်ထုတ်လို့ကြားတာနဲ့ကျွန်တော်ဆိုင်ကယ်ဖြစ်အဲ့တော့ထုတ်ထုတ်ထုတ်ဆိုတာနားထဲမှာအတန်ပဲဝင်လာတာမြေထအိုဩကြီးတူးလို့ဆွဲလိုက်တာနဲ့ကျွန်တော်ကဒါမြေထအိုဩတန်မြေထလို့သိအမှန်တော့နားထဲမှာပါပဲလာတာအတန်ပဲဒေါ့လို့ကြားတာနားထဲမှာအတန်ပဲဝင်လာကျွန်တော်သိတော့ခွေးလို့သိသွားတာအဲ့တော့မြင်ရင်အယောင်ကြားရင်အတန်ဆိုတဲ့ဒီနေရာလေးတစ်ခုကိုကျွန်တော်တို့ဘာလို့ရမှာ conclusion ဆွဲနိုင်ရမှာကိုယ့်အကုဒါကတော့ကိုယ့်ရဲ့ quality ပဲမိမိရဲ့ကိုယ်ရည်ကိုယ်သူအရေးချင်းပဲခက်လို့တော့မဟုတ်ဘူးကိုယ်အဲ့လောက်ကိုညံ့လားဆိုတော့ကိုယ့်အကုပဲကျွန်တော်တို့မနေ့တော့လယ်ရီဆရာတော်ဖျားကြီးပြောသလိုကြွဲပါဆောင်တီမဖြစ်အောင်တော့သတိထားရမှာပေါ့နော်အဲ့လောက်တော့မညံ့နဲ့ဘူးကျွန်တော်တို့ဒီလောက်ကိုယ်ရည်ကိုယ်သူတော့ကိုကြိုးစားကြရမယ်လူတယောက်ဖြစ်လာရင်လူပီတတ်အောင်ကြိုးစားရမယ်เนาะတိရစ္ဆာန်နဲ့လူနဲ့ဘာကွာလဲဆိုတော့အဲ့ဒါပဲကွာတာတိရစ္ဆာန်นี่အဲ့လိုသင်ပေးလို့မရဉာဏ်ကသင်ပေးလို့ရတယ်တိရစ္ဆာန်นี่ရဒီနေရာပဲရှေးစိတ်နောက်စိတ်နဲ့တတိယတစ်ခုသတိပြုကိုပဲတိရစ္ဆာန်นี่ကိုသင်ပေးလို့မရเนาะဒီမောဟနဲ့အာမောဟပဲကွာကြတယ်အဓိကအဲကြောင့်မလို့မနေ့ကတတိယတစ်ခုသတိပြုဆိုတာမြင်ရင်မြင်တာမဟုတ်ကြည်တာမြင်တာဆိုမျက်စိကကြည်တယ်မြင်တဲ့အတိုင်းလေးနောက်ကသတိပြုရအဲတတိယတစ်ခုသတိပြုနော်မျက်နှာအစ်တက်အခုမနေ့မျက်နှာအစ်လာကြတာပဲလက်လက်ပြောင်းမျက်နှာလက်ပြောင်းထိတာလေးပဲကွက်ကြောက်ဆိုတာထိတာတတိယတစ်ခုဒီလိုလေးတွေအခုကော်ဖီတောက်ကြည့်ပါလားရှာလဲပြောက်ကော်ဖီလဲပြောက်အရာသာလေးပဲတတိယတခုသတိပြုမိသွား gain နဲ့မလားလက်လဲပြောက်ခွက်လဲပြောက်ထိတာလေးပဲသတိပြုမိသွားတယ်အဲ့ဒါဆိုရင်ထိရင်ထိတဲ့အတိုင်းလေးဒါလဲလေးဆရာမဟာစီဆရာတော်ဘေးအကြီးထိရင်ထိတယ်မှတ်ကြားရင်ကြားတယ်မှတ်မြင်ရင်မြင်တယ်မှတ်ဆိုတာကျွန်တော်ကနားမလည်ခဲ့ဒီရှေးစိတ်ပြီးနောက်စိတ်မှာသတိရှိသွားရင်ဒီတတ္တိယတစ်ခုလေးကိုသတိပြုမိသူအဲ့ဒီတတ္တိယတစ်ခုကတဘာဝပဲတဘာဝကိုတဘာဝအတိုင်းသိသွားတာနောက်တဘာဝကိုတဘာဝအတိုင်းသိသွားတာဒီနာမည်ပေးတာကကျွန်တော်တို့လူသားတွေနာမည်ပေးထားတာနော်လူသားတွေကနာမည်ပေးထားတယ်တယောက်နဲ့တယောက်ခေါ်ဝေါ်ပြောဆိုလို့ရအောင် language ဖြစ်သွားတာအဲ့ဒါကို language လို့ခေါ်တယ်
word တွေနဲ့စကားတွေနဲ့ပေါင်းစည်းဖွဲ့စည်းလိုက်တော့ language ဆိုတော့ communicate လုပ်လို့ရတယ်ဒါပါပဲဒါကိုလောကလို့ခေါ်တာဒါပေမဲ့လည်းကျွန်တော်တို့ကလောကကြီးရလွှမ်းမိုးသွားတယ်ဘာပြုတ်လို့လဲကျွန်တော်တို့ကကိလေသာရှိတော့ကျွန်တော်တို့ထဲမှာပါရှိနေလို့လဲကိလေသာဆိုတော့ပြဿနာတစ်ခုရှိတယ်အချက်လက်တွေမဟုတ်ဘူးဒီအချက်လက်တွေတော့အချက်လက်သိသွားရင်ပြီးနေပြီလေဒါပေမဲ့ကျွန်တော်တို့မှသိပေနဲ့မပြီးခဲ့ဘူးဘာပြုတ်လို့လဲအဲကျွန်တော်တို့မှာကကြိုက်ဆွဲမကြိုက်ဆွဲမသိဆွဲတယ်လောကမှာကျွန်တော်တို့အဲ့မသိပဲနဲ့အခုအမည်နာမတွေနဲ့ဟိုပဲဘာဖြစ်နေဆွဲနေခဲ့ပြီအဲ့ဆွဲတာနဲ့မဟုတ်ကျွန်တော်တို့ကြိုက်လို့လောဘနဲ့လဲဆွဲပြီမကြိုက်လို့ဒေါသနဲ့လဲဆွဲပြီဒီပြဿနာတွေရှိနေတယ်မသိမှုရဲ့နောက်ကွယ်မှာအစွဲပြဿနာတွေရှိနေတယ်ရိုးရိုးတန်းတန်းလေးမသိတာမဟုတ်ဘူးနော် not merely delusionDelusion လေးတက်တက်လေးဖြစ်နေရမဟုတ် ignorance ဆိုရဲမသိမှုလေးတက်တက်လေးမဲလေးဖြစ်နေရမဟုတ် just ignorance မဟုတ် just delusion လေးမဟုတ်ဘူးကျွန်တော်တို့မှာအစွဲဆိုတဲ့ဥပါဒံဆိုရဲပြဿနာကြီးရှိနေတယ်သိယုံနဲ့မပြီးတော့ဒါကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဝိပဿနာလုပ်ငန်းတစ်ခုကိုဘယ်လိုပြောကြလဲဆိုတော့ပစ္စုပန်တဲတဲ့ရှူတဲ့ပစ္စုပန်မှာနေနိုင်အောင်ကြိုးစားဆိုပြီးတော့လောကစကားအရာဒီလိုဆိုရပါတယ်အဲ့တော့ပစ္စုပန်ဝိပဿနာဆိုတာဘာလို့ရမှာတော့ပစ္စုပန်တဲတဲ့ရှူกว่าမင်းတို့ကအတိတ်နဲ့အနာဂတ်တွေမှာနေတာများတယ်အတွေးတွေနဲ့ပဲအတွေးတွေရပဲကျွန်တော်တို့လွှမ်းမိုးနေတယ်အဲ့တော့ပစ္စုပန်မှာတဲတဲ့နေနိုင်လို့ရှိရင်ဒါဝိပဿနာလုပ်ငန်းစဉ်ရဲ့လက်တွေ့ဘဝမှာပစ္စုပန်တဲတဲ့နေနိုင်လို့ရှိရင်ကိစ္စပြီးပါတယ်ဒီလိုဆိုကြပြန်တယ်အဲ့လိုဆိုတဲ့အခါကျမှပစ္စုပန်တော့လူတိုင်းကြားဘူးတာပဲကျွန်တော်တို့ရဲ့အဲမောဟဆိုတာဘာလဲဆိုပြောတော့ပစ္စုပန်ပစ္စုပန်တော့မသိဘူးလားလို့မင်းသိတယ်လို့ပြောမှာပေါ့အဲ့တော့ပစ္စုပန်ဆိုတာဘာလဲအခုပေါ်ဆရာရဲ့အခုချိန်ပေါ့သူပြစ္ဆုတ်ပန်သိတယ်အခုအချိန်ပေါ့တဲ့အင်္ဂလိပ်လိုဆိုလဲ now လို့ present လို့ပေါ့နော် moment ဒီလိုပဲသိတာပဲဘိုးအင်္ဂလိပ်တွေလဲအဲ့တော့တကယ်တမ်းပြစ္ဆုတ်ပန်သိလားဆိုတော့အဲ့လိုသိတာကတွေးတွေးဝေဝေသိနေတာတွေးတွေးဝေဝေသိနေတာတကယ်ခုနကရေးမြင်တယ်လို့ဖြစ်နေတာကြည်ရန်လို့ကိုစိတ်ထဲမှာမပေါ်ဘူးအဲ့ဒီတော့မှပစ္စုပန်ဆိုတာဘာလဲဆိုတာကျွန်တော်တို့ကျွန်တော်ဘာလို့လောက်ပြလဲဆိုတော့လက်ခုပ်လေးတီးပြတာလက်ခုပ်လေးတီးပြလိုက်မှခစ်လို့ဆို performance ပါရမယ်လူတွေကို evidence တခုပေးရမယ်လက်တွေ့ပြနိုင်ရမယ်ဗဇက်ပြောမဟုတ်ဘူးလက်ခုပ်လေးတီးကြည့်တဲ့အခါကျမှအတန်လေးထွက်လာတယ်အဲ့ဒီအတန်ကစောပြီးလဲထွက်လို့မရဘူးနောက်ကျပြီးလဲပေါ်လို့မရအဲ့ဒါပစ္စုပန်ပဲဒါပေမဲ့ကျွန်တော်တို့လက်ခုပ်လဲတီးတယ်အတန်လဲကြားဦးတယ်အဲ့ဒါကိုပဲအတန်ဂိုက်ကြားဂိုက်ကိုပဲပစ္စုပန်လို့အဲ့တော့စိတ်ထဲမှာမပေါ်ဘူးအဲ့တော့လက်ခုပ်လေးတီးလို့အတန်ထွက်လာလို့ရှိရင်ဒီအတန်ကစောလဲထွက်လို့မရဘူးနောက်ကျလဲထွက်လို့မရပစ္စုပန်တဲ့တယ်ပဲပစ္စုပန်ဆိုမှတဲ့ရအောင်မှာเนาะပစ္စုပန်တဲ့တဲ့လေးနောက်ကပါနေသေးတယ်အဲ့တော့ဒီပစ္စုပန်တဲ့တဲ့ကိုသိဖို့ကကိုညံထဲမှာပေါ်လွင်မှုခက်တယ်ပြောပြပါလားဆိုရင်ကိုထဲမှာမပေါ်လွင်တော့မပြောတတ်ဘူးအဲ့ဒါကကိုကမတွေးမဝေမသိတွေးတွေးဝေဝေသိမတွေးမဝေသိရမယ်ပိုင်းပိုင်းခြားခြားသိရမယ်အဲ့တော့အတန်ကိုကြားတဲ့သောတာဝိညာဉ်အတန်ကိုဘုရင်ကကြားလဲကြားစိတ်လေးကကြားတာငါကကြားတာမဟုတ်ဘူးနားနဲ့အတန်နဲ့တိုက်ရင်ကြားစိတ်ပေါ်တယ်ဒီကြားစိတ်ကြောင့်မို့ကြားတာတရားကအများကြီးတမန်လူတွေအတွက်အများကြီးသိစရာမလိုဘူးနားနဲ့အတန်နဲ့တိုက်လို့ကြားစိတ်ပေါ်တယ်ကြားစိတ်ပေါ်လို့ကြားတာလို့သိရင်လုံလောက်ပြီမြတ်စွာဘုရားတရားကအဲ့လောက်ထူးကြတယ်တန်ဖိုးတအားကြီးတယ်နားနဲ့အတန်နဲ့တိုက်လို့ကြားစိတ်ပေါ်တယ်လို့သိလို့ရှိရင်လေပြီးနေပြီကြားစိတ်ကကြားတာအခုကျွန်တော်တို့ကကြားတယ်ဖြစ်နေလို့အဲ့ဒါကမောဟဒီလိုလေးသိသွားတာ
ဒါနဲ့တရားကိုအခက်ကြီးကျွန်တော်တို့ကစဉ်းစားနေလို့အဲ့လောက်လွယ်တာမြတ်စွာဘုရားတရားကလွယ်တာဆိုတာကမြတ်စွာဘုရားလေးသင်္ချေကဘာတစ်သင်းရှာဖွေထားခဲ့လို့လွယ်နေတာအဲ့တော့ဒီကြားစိတ်လေးကလည်းစောကြားခြင်းလို့လည်းမရဘူးကျွန်တော်တို့ကနာနဲ့အတန်နဲ့တိုက်လိုက်တဲ့ခါမှာကြားစိတ်လေးပေါ်တယ်ဒီအတန်ကိုကြားစိတ်ကစောပေါ်လို့လည်းမရလို့နောက်ကြပြီးမှပေါ်လို့လည်းမရဒါမလို့ကြားစိတ်လေးရလဲပါလေပြစ္ဆုတ်ပံပဲဒီလိုသိသွားတာအဲ့တော့အတန်ကယုတ်ကြားတာကနံကြားကိုက်ယုတ်နံပြစ္ဆုတ်ပံပြစ္ဆုတ်ပံဆိုအခုမဟုတ်ဘူးကျွန်တော်တို့အခုကြားနေတာပြစ္ဆုတ်ပံခုမျက်စိကမြင်တာခုမျက်စိဖွင့်ကြည့်တာမြင်နေတယ်အတိတ်ကလည်းဒီမျက်စိမြင်လို့မရအတိတ်ကိုပြန်မြင်အောင်နောက်ပြန်လှည့်ဘက်ကွက်သွားလို့မရဘူးတိတ်ကိုဖွင့်လို့ဘက်ကွက်ပြန်လှည့်လို့မရကျိုးမြင်မှလားဆိုကျိုးမြင်တော့အလုံးအကြားမြင်ရကုန်ညာလေအဲ့ရလဲပြဿနာတွေတက်ကုန်ပဲကျိုးများမြင်လဲပြဿနာတွေအကုန်တက်ကုန်ပဲမျက်စိကကျိုးမြင်လို့လည်းမရဒါပေမဲ့အခုမြင် gait မြင် gait မြင်နိုင်မြင် gait လေးကပြစ္ဆုတ်ပံလို့ကျွန်တော်မသိအခုဆိုတာကပြောတော့တော့မှန်တာပေါ့အခုဒါပေမဲ့အခုမြင်နေ gait ကြားနေ gaitအဲ့အခိုက်သေးတာပြစ္ဆုတ်ပံအဲ့တော့ပြစ္ဆုတ်ပံဆိုတော့အခုလို့သာသိတာအဲ့တော့မြင်တာဘယ်လိုမြင်တာဆိုကိုယ်ခန္ဓာကြီးမှာပဲကိုယ်မျက်စိကမြင်နေတာကိုယ်နားကကြားနေတာအဲ့တော့ကိုယ်ကိုယ်တိုင်ကဘာလို့ပြစ္ဆုတ်ပံကြီးပဲလို့ဆိုကိုယ်ကိုယ်ကိုယ်တော့ပြစ္ဆုတ်ပံလို့မသိဘူး तू ကငါကပြစ္ဆုတ်ပံကိုသိတယ်ဒီလိုလာအောင်မှာငါကပြစ္ဆုတ်ပံကိုသိတယ်တရားဆိုတာပဲဒါကြောင့်မလို့ပြစ္ဆုတ်ဝိပဿနာအမှုပြစ္ဆုတ်ပံတဲတဲ့ရှုမိမိကိုယ်တိုင်ပြစ္ဆုတ်ပံအမှန်မြင်အောင်ကြည့်ပြစ္ဆုတ်ပံဘဲမှသွားရှာမနေနဲ့ကိုကိုကိုပဲပြစ္ဆုတ်ပံပဲဒီလိုနားလည်သွားမှာဖြစ်ပါရဲ့နော်ကဲဒါကြောင့်မလို့ဖတ်ကြအောင်ဆိုဝိပဿနာအမှုပြစ္ဆုတ်ပံတက်တဲ့ရှုမိမိကိုယ်တိုင်ပြစ္ဆုတ်ပံအမှန်မြင်အောင်ကြည့်ပြစ္ဆုတ်ပံဆိုတာဘာလဲဟုမေးလေအခုဟုဖြေတတ်ပါသည်လက်တွေ့မှာလက်ခုပ်သီးလျင်ထွက်သောအတန်သည်စောလည်းမထွက်သလိုနောက်ကျလည်းမထွက်ပါတို့လက်ခုပ်တန်သည်ပြစ္ဆုတ်ပံဖြစ်၏၎င်းအတန်ကိုကြားသောကြားစိတ်သည်စောမကြားသလိုနောက်ကျလည်းမကြပါတို့ကြားစိတ်သည်ပြစ္ဆုတ်ပံဖြစ်၏တို့ကြောင့်ပြစ္ဆုတ်ပံဟုသည်မတိတသောအတန်ယုတ်နှင့်တိတသောကြားစိတ်နန္တာရပါသည်ကြားကိုက်ယုတ်နှင့်ပြစ္ဆုတ်ပံဖြစ်ပါသည်မျက်စိကနာယီကိုကြည့်ပြီးတစ္ဆကံကိုပြစ္ဆုတ်ပံဟုပြောတတ်ပါသည်အမှန်မှာမြင်ကိုက်အစင်းယုတ်နှင့်မြင်စိတ်နံတို့ဖြစ်ပေါ်နေသောမြင်ကိုက်ယုတ်နံသာပြစ္ဆုတ်ပံဖြစ်သည်မျက်စိနှင့်အစင်းတိုက်လျင်မြင်စိတ်နားနှင့်အတန်တိုက်လျင်ကြားစိတ်ဖြစ်သည်ဟုသိကြပါသည်သို့သောမျက်စိသည်အတိတ်လည်းပြန်မမြင်သလိုအနာဂတ်လည်းကြိုးမမြင်ပါမျက်စိသည်ပြစ္ဆုတ်ပံတည့်တည့်ကိုမြင်၏နားကလည်းပြစ္ဆုတ်ပံအတန်ကိုသာကြား၏မနောကသာအတိတ်အာယုံအနာဂတ်အာယုံတို့ကိုပညာဖြင့်စင်ကျင်သိခြင်းဖြစ်သည်တို့ကြောင့်ပြစ္ဆုတ်ပံသည်လောကတတ်မှတ်ချက်အရအမိပညာတစ်ခုသာဖြစ်၍တကယ်အရှိတရားဓမ္မမှာဖြစ်ခိုက်ယုံနံတို့သာဖြစ်ပါသည်တတိယတစ်ခုတတိပြုပြစ္ဆုတ်ပံတဲ့တဲ့ရှုမြင်ကိုက်ယုံနံပြစ္ဆုတ်ပံကြားကိုက်ယုံနံပြစ္ဆုတ်ပံနာကိုက်ယုံနံပြစ္ဆုတ်ပံစားကိုက်ယုံနံပြစ္ဆုတ်ပံထိခိုက်ယုံနံပြစ္ဆုတ်ပံတွေးကယုံနံပြစ္ဆုတ်ပံဖြစ်သည်ထို့ကြောင့်အာယုံ ద్వార သို့အကြောင်းတိုက်ဆိုင်လျင်တတိယတစ်ခုဖြစ်သည့်မြင်လျင်အယောင်ကြားလျင်အတန်နမ်းလျင်အနံစားလျင်အရသာထိလျင်အထိမာပြော့ဦးအေးတွန်းတိုးတွေးလျင်သဘောတရားဟုအရှိကိုအရှိအတိုင်းအမှန်မြင်အောင်သတိပြုနိုင်လျင်ပြစ္ဆုတ်ပံတဲ့တဲ့ကိုသိပါသည်အဲဟုတ်ပါပြီအဲ့တော့တရားလုပ်ငန်းဆိုတာပြစ္ဆုတ်ပံတဲတဲ့ရှုဆိုတာပါဇက်ပြောလွယ်သလောက်ကျွန်တော်ကဘလို့သင်လဲဆိုတော့အဖွဲတွေကိုမှတ်မိသွားအောင်ကျွန်တော် white book နဲ့သင်ပါတယ်အဲ့တော့ပြစ္ဆုတ်ပံတဲတဲ့ရှုဆိုတာဘလို့လဲဆိုတော့ကျွန်တော်ကဘလို့ပြောလဲဆိုတော့ white book ကြီးပေါ်မှာပြစ္ဆုတ်ပံလို့စလုံးကြီးရေးလိုက်တယ်နော် white book ကြီးပေါ်မှာပြစ္ဆုတ်ပံလို့စလုံးကြီးရေးလိုက်တယ်ဒီလည်းသူကပြစ္ဆုတ်ပံဆိုမြင်လိုက်တော့ပြစ္ဆုတ်ပံလို့စာဖတ်လိုက်တာပေါ့မျက်စိကမြင်ုံသာမြင်တာပါစာမဖတ်တတ်ပါဘူး
မနောကပဲဖတ်တာအဲ့တော့ပြစ္ဆုတ်ပန်တဲတဲ့ရှုဆိုတာဘာလဲလို့သိလားဆိုရင်လေအဲပြောချင်တာပြောလိုက်မယ်အကုန်ပြောလိုက်ကျွန်တော်ဘာပြောလဲသိလားပြစ္ဆုတ်ပန်တဲတဲ့ရှုဆိုတာဝိုက်ဘုတ်ရှိလားဝိုက်ဘုတ်ချစ်လာပြီအဲ့ပြစ္ဆုတ်ပန်လို့ရေးထားနေတဲတဲ့လေးနေလိုက်တဲတဲ့နေပြီအေးရလေးသာစိုက်ကြည့်လိုက်အဲ့ဒါပြစ္ဆုတ်ပန်တဲတဲ့ရှုပဲလို့ဒီလိုပြောလိုက်တယ်လောကအနေနဲ့ဆိုတဲတဲ့နေပေါ့ငါနဲ့တဲတဲ့နေဆိုတော့ကိုယ်နဲ့မျက်နဲ့မျက်နဲ့ချင်းဆိုင်လာပြီးတဲတဲ့နေရတာပေါ့နော်အဲ့တော့ပြစ္ဆုတ်ပန်တဲတဲ့ရှုဆိုရလဲ white book မှာပြစ္ဆုတ်ပန်လို့ရေးထားရေးထားပြီးအဲ့ white book ရှေ့ကိုသွားသွားပြီးအဲ့ပြစ္ဆုတ်ပန်လေးနဲ့တဲတဲ့မျက်နဲ့ချင်းဆိုင်လေးရက်ရက်ပြီးအဲ့ပြစ္ဆုတ်ပန်စာလေးကိုရှုလိုက်ပေါ့နော်အဲ့ဒါပြစ္ဆုတ်ပန်တဲတဲ့ရှုပဲလောကသဘောကတော့ဒီလိုပဲနားလေတာပဲလေပြစ္ဆုတ်ပန်ဆိုတာကမြင်လားဒါပေမဲ့မြင်ကြိုက်မြင်ကြိုက်တိုင်းမှာအချိန်တိုင်းမှာပြစ္ဆုတ်ပန်အခုစကားပြောကြိုက်ပြောလိုက်တဲ့အတန်နေအတန်ကပြစ္ဆုတ်ပန်တဲ့တဲ့တိတ်တဲ့တာကိုယ့်ကိုပြောကြည့်ပြောပြရင်အဲ့အတန်မရှိတော့ဘူးမပြောခင်ကလည်းအတန်ကြိုထွက်လို့မရပြောပြီးရင်လည်းအဲ့အတန်ကပြီးသွားပြီပြစ္ဆုတ်ပန်ဆိုတာကိုယ့်ကိုယ်ကိုပြစ္ဆုတ်ပန်ကြီးဖြစ်တာမမြင်ဘူးအဲ့ပြစ္ဆုတ်ပန်သာမြင်လာလို့ရှိရင်ဖြစ်ပြက်ဆိုတာလေခုလောကမှာဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်တွေ့ဗလားဆိုတာပြောပြောနေကြတယ်ဒီလောကကိုခန္ဓာကိုယ်ကြီးပြောကြည့်ပါလားဒီအတန်ဖြစ်ပြီးဖြစ်တိုင်းပြက်နေတာပဲလေဒါကဘာလို့မမြင်တာအဲ့လောက်ကျွန်တော်တို့ကိုယ်ကြီးကိုယ်သွေးတွေညံ့နေလားကျွန်တော်တို့ရဲ့ကြီးပြင်းခဲ့မှုဟာဒီလောက်ညံ့ခဲ့ပြီလားဘဝတွေဘလောက်ရအောင်သင်ခဲ့ကြလဲဒါပေမဲ့မြတ်စွာဘုရားရဲ့တပ်ပင်ကျူတညံဆွမ်းကြောင့်ကျေးဇူးတအားကြီးတယ်ဝဲဒီဘလောက်ရရဒီပြစ္ဆုတ်ပံကိုဒီလိုအခိုက်အခိုက်သတိပြုမိဖို့ကခက်တယ်ဒါကရှေးစိတ်ပြီးနောက်စိတ်မှာသတိရှိလာမှဒါတွေကိုမြင်လာတာဘယ်မှရှားစရာမလိုခက်လည်းမခက်ဘူးဒါပေမဲ့ကျွန်တော်ဒီအတန်နဲ့နားနဲ့တိုက်လို့ကြမ်းစိတ်ပေါ်လို့ဆိုတာကစာလို့သိကျင်သည်တကယ်ကိုဉဏ်ထဲမှာဒီစိတ်တွေဖြစ်ပေါ်နေလို့ပဲတိတိနေတာပါလားဆိုတော့ကိုကပွားများယူရတာပေါ့ဒါဟုတ်ပဲကျွန်တော်တို့ထဲမှာရှေးစိတ်ပြီးနောက်စိတ်မှာသတိကက်ကက်လာမှဒီယုတ်နံရဲ့သဘောလေးတွေကပေါ်လွင်ထင်ရှားလာမှာအဲ့ဒီတော့မှယုတ်နံတိုင်းကပြစ္ဆုတ်ပန်လို့ငင်ကိုင်းယုတ်နံပြစ္ဆုတ်ပန်ခုကြားကိုင်းယုတ်နံတရားပြောတာနားနဲ့အတန်နဲ့တိုက်တာတရားနာတယ်မဟုတ်ဘူးဆရာတော်ကြီးကနာကတရားနာတယ်ဉာဏ်ကခန္ဓာလှဲ့ဆိုတော့ကျွန်တော်တို့ကခန္ဓာလှဲ့ဆိုတော့ခေါင်းကိုခြေလက်ကြီးကိုလှဲ့ကြည့်ရမယ်ထင်းနေတယ်ကျွန်တော်တို့စိတ်ကလည်းခန္ဓာဆိုတာကြားလိုက်တာနဲ့ခေါင်းကိုခြေလက်ပဲအဲကိုကအဲ့ထဲပဲလှဲ့ပတ်ကြည့်နေရမလို့ဖြစ်နေတာပေါ့နော်အဲ့တော့နာကတရားနာဉာဏ်ကခန္ဓာလှဲ့ဆိုခန္ဓာဆိုတာအဲ့ရှေးစိတ်မှာနားနဲ့အတန်နဲ့တိုင်လို့ကြားစိတ်လေးပေါ်သွားတယ်အဲ့ယုတ်နံပဲခန္ဓာပဲအဲ့တော့နာကတရားနာဆိုတာလောကသမချေရပြောတာလူတွေနားလည်အောင်လောကနဲ့ဓမ္မကိုတွဲဆက်ပြောမှာနာကတရားနာဉာဏ်ကဆိုတာမနောကဉာဏ်ခန္ဓာကရှေးစိတ်ဉာဏ်ကနောက်စိတ်ဉာဏ်ဆိုတာသတိကဉာဏ်ဖြစ်မှာဒီသတိကဉာဏ်ဖြစ်လာတဲ့အခါမှာရှေးစိတ်မှာကြားကြိုက်လေးတွေမှာပေါ်သွားတဲ့ယုတ်နံလေးကိုကြည့်ရတာအဲ့တော့နာကတရားနာတယ်ဉာဏ်ကခန္ဓာလှဲ့ဆိုတော့နားမလည်ရှင်းစိတ်နောက်စိတ်မဟုတ်ဘူးလားမဟုတ်ဘူးဆရာတော်ကြီးဟောတယ်ဒါပေမဲ့ကျွန်တော်တို့လို့လောကဘဝတဲကိုမရောက်တော့နားမလည်ဘူးတော့လို့ကြတာရှင်းစိတ်ခွေးလို့တည်တာနောက်စိတ်လို့ဒီလိုလေးနားမလည်ခဲ့ဒါကြောင့်မလို့တတိယတစ်ခုသတိပြုပြစ္ဆုတ်ပန်တဲတဲ့ရှုဒီတတိယတစ်ခုကိုသတိပြုလိုက်လို့ပြစ္ဆုတ်ပန်လို့သိသွားရင်ခိုက်တိုင်းကပြစ္ဆုတ်ပန်အဲ့တော့ပြစ္ဆုတ်ပန်ဆိုတော့အတိတ်အနာဂတ်ပစ္စုပန်လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ကအဝေးလှမ်းတွေ့တာအတိတ်ဆိုလည်းပြီးခဲ့တဲ့ဘဝလောက်ထိသွားတော့တွေ့ရဟိုចောင်းသားဘဝတော့ပြီးခဲ့တဲ့ဘဝတော့အနာဂတ်ဆိုလို့ရှိရင်လည်းဟိုအဝေးသွားစဉ်းစားလိုက်တာအဲ့တော့ဘယ်လိုဖြစ်နေလဲဆိုအတိတ်ကတစ်ခုအနာဂတ်ကတစ်ခုပစ္စုပန်တစ်ခုဆိုသုံးမျိုးသွားတော့ဖြစ်နေတကယ်တမ်းအဖြစ်ပစ္စုပန်တစ်ခုပဲရှိတယ်လို့လည်းတဖြည်းဖြည်းနားလည်လာတယ်အကျိုးများတာအဲ့ဒါကိုယ့်ရဲ့ဉာဏ်ရည်ဉာဏ်သွေးပဲပြစ္ဆုတ်ပံပြီးတိုင်းကဘာဖြစ်သွားလဲအတိတ်ဖြစ်သွားတယ်အတိတ်ဆိုတာတတ်တတ်မရှိဘူးပြစ္ဆုတ်ပံပြီးတိုင်းနေရာပါတော့အတိတ်အဲ့ဒီပြစ္ဆုတ်ပံပြီးသွားလို့ပြစ္ဆုတ်ပံနေရာမှာအစာဝင်ဝင်လာတိုင်းကအနာဂတ်ကြီးပဲအနာဂတ်တွေကပြစ္ဆုတ်ပံမှာအစာထိုးသွားတယ်အဲ့တော့ပြစ္ဆုတ်ပံနေပြီးတိုင်းကလည်းဘာဖြစ်သွားတော့အတိတ်ဖြစ်သွားတယ်
အဲ့တော့တကယ်တည်းရှိတာပစ္စုပန်တစ်ခုပဲရှိတာလောကအနေနဲ့ပြောရင်လဲဖြစ်ပြီးတာတွေကအတိတ်ဖြစ်သွားတဲ့ဘာမှမကြံတော့ဘူး nothing left ဘာမှမကြံတော့ဘူးအဲ့ဒါကိုပဲအနိစ္စလို့ဆိုတာအနိစ္စမြင်အောင်ကြည့်ဆိုတာပြီးသွားတွေကလဲဘာမှအခုကျွန်တော်ပြောလိုက်တဲ့အတန်တိုင်းကပြီးချုပ်သွားပြီဘာမှမကြံတော့ဘူး nothing left အဲ့တော့အနာဂတ်ကလည်းဘာမှမဖြစ်သေးဘူးမဖြစ်သေးတော့လည်းမရှိသေးဘူးလေဘယ်တော့မှဖြစ်လဲအတိတ်ပစ္စုပန်နေအတိတ်ရောက်သွားတဲ့ကအနာဂတ်ကတွေကပစ္စုပန်နေရာမှာအစားထိုးနေတာအဲ့ဒီပစ္စုပန်နေရာမှာပဲစင်ញင်ပြီးတော့ပစ္စုပန်ပြီးသွားတာကိုအတိတ်အဲ့ဒီပြီးသွားတဲ့ပစ္စုပန်နေရာတွေကိုအစားရောက်လာတာကအနာဂတ်ပဲလက်တွေ့ကြကြပဲအဲ့တော့ပစ္စုပန်နေရာမှာထိုင်ပြီးတော့နေလိုက်တာနဲ့ပစ္စုပန်လည်းသိတယ်အတိတ်လည်းသဘောပေါက်သွားတယ်အနာဂတ်လည်းမြင်သွားပြီအဲ့ဒါတရားပဲတခုတခုအဲ့ဒါမောအခုမောဟနဲ့အာမောဟကိုဘယ်လိုပယ်လဲဒီလိုညံနဲ့ပဲပယ်မှာပဲဒီလိုအတိတ်တရားတခုနဲ့ပဲပယ်မှာပဲအဲ့တော့အခုဗာလေးပြောချင်တာလဲဆိုတော့ပစ္စုပန်ကိုသဘောပေါက်လိုက်တာနဲ့ဖြစ်ပျက်ဆိုတာပြီးနေပြီညံနဲ့ပဲသိတာဖြစ်ပျက်ကဒါဖြစ်ပျက်ဆိုပြီးတော့လဲနောက်ဖက်တိချာတင်ပေးပါအောင်မယ်ဒါပေမဲ့ဖြစ်ပျက်ကြီးကိုကျွန်တော်တို့ကဂရောင်းကြိုက်ရှာနေကြလို့ပေါ့နော်အထူးတလဲကိုညံနေမှာအဲ့တော့အချိန်တိုင်းကဖြစ်ပျက်ကြီးပဲဘာမှမမြဲဘူးဆိုတာအဲ့လိုទីလိုက်တာနဲ့ပဲမြဲကျင်တဲ့လောဘငြိမ့်သွားတာပဲကျွန်တော်အခုမြဲကျင်တယ်မြဲကျင်တာကလောဘဘာမှမမြဲဘူးပစ္စုပန်ကိုအမှန်သိသွားတာနဲ့ဘာမှမမြဲဘူးလို့ទីလိုက်တာနဲ့မြဲကျင်တဲ့လောဘငြိမ့်သွားတာအဲ့လောဘငြိမ်းရင်လောဘဆွနာပဲရောက်လာနိဗ္ဗာန်ပဲနိဗ္ဗာန်ကိုဥတည်နေတာပဲနော်ဒီလိုလေးနားလည်သွားပါပါဒါကြောင့်မလို့ခုကဖတ်ကြအောင်တို့တစ်ခါမွေးတစ်ခါသေးကလောကကျွန်တော်တို့ကလောကအတိုင်းပဲသိတယ်အချိန်တိုင်းမွေးသေးကဓမ္မကဖတ်ကြည့်ပါဦးတစ်ခါမွေးတစ်ခါသေးကလောကအချိန်တိုင်းမွေးသေးကဓမ္မပစ္စုပန်ကိုသိလျင်မိမိတို့သည်အတိတ်ကိုပြန်နေလို့မရသလိုအနာဂတ်ကိုလည်းကြုံနေလို့မရပါပစ္စုပန်ဆိုသောမြင်ကြိုက်ကြားကြိုက်နံကြိုက်စားကြိုက်ထီကြိုက်တွေးကြိုက်တို့မှဖြစ်နေသည့်ဝิญဉ္ဇစိတ်တို့ဖြင့်တစိတ်ပြီးတစိတ်အစားထိုးပြီးအသက်ရှင်နေခြင်းဖြစ်သည်ဥပမာလမ်းလျှောက်ပါကခြေထောက်မှတတိပြီးတတိဖြစ်သောထီကြိုက်ရုပ်နာတို့ဖြင့်အသက်ရှင်နေခြင်းဖြစ်သည်ထီရာဂယုတ်တိရာဂနံဖြစ်၏ခြေလမ်းတိုင်းမှာထိကရုံဏတို့သည်တတိပိတတိရှင်းနောက်အစဉ်ဖြင့်အစာထိုးအသက်ရှင်နေသည်ကိုသိမြင်လာ၏တတိပိသွားပါကတို့ထိကရုံဏတို့ဒေဆုံးသွားပြီးနောက်တတိရုံဏအသည့်ဖြင့်အစာထိုးအသက်ရှင်ရ၏ထို့သောမိမိအသက်ရှင်နေပုံကိုအမှန်သိမြင်လာလျင်အခိုင်တိုင်းမွေးခြင်းနှင့်သေခြင်းမွေးသည့်သဘောကိုနားလည်လာသည်ထို့ပြင်ဖြစ်တိုင်းပြက်နေသည့်သဘောကိုလက်တွေ့သိလိုလျင်လက်ပြန်တလျှောက်ကိုလက်သေးနှင့်ဆွဲကြည့်ပါကပစ္စုပန်တဲ့တဲ့ကိုတရီထားကြည့်နိုင်လျင်ထိပြီးတိုင်းအကျွမ်းကြံမရှိချုပ်ပြောက်နေသည်ကိုအမှန်သိမြင်ပါသည်တတိမပြုံမိလျင်လက်သေးနှင့်ချစ်မှုသည်အစအဆုံးအရှိကြီးဟုထင်တတ်ပါသည်ထို့ကြောင့်ဘဝတစ်ခုမှာနောက်ဆုံးသုတိစိတ်ဖြစ်ပြီးသေဆုံးသည်နှင့်နောက်ဘဝပရိသေစိတ်သည်ရှေးစိတ်ပြီးနောက်စိတ်အားဖြင့်တစ်ဆက်တည်းဖြစ်လာသည်ဟုအမှန်တည်ခြင်းသည်အမှန်မတည်မှုမောဟကိုပယ်နိုင်၏။သိခြင်းသည်ကြောက်စရာမဟုတ်ဟုအမှန်မြင်သောအတိကြောင့်သိခြင်းကိုကြောက်လန့်ခြင်းစိုးရိမ်ခြင်းကင်းသွားပါသည်။ဟုတ်ပါပြီ။အဲ့တော့ခုကကျွန်တော်တို့ကမိမိကိုယ်ကိုမိမိဘာနဲ့အသက်ရှင်နေလဲတောင်မသိဘူး။ဟန်ကိုဟုတ်အသက်ရှင်နေရတောင်မှဘလို့အသက်ရှင်နေတာလဲတောင်မသိဘူးအဲ့ဒါဒီအသက်ဒီရွယ်ရောက်လာပြီလေဘလို့အသက်ရှင်နေတော့ဝิญဉ္ဇနဲ့အသက်ရှင်တာပေါ့လောကစကားတော့တည်သွားရင်အသက်ထွက်သွားပြီအသက်ကမထွက်ပါဘူးသုတိစိတ်လေးဖြစ်ပြီးချုပ်သွားတာစိတ်လေးဖြစ်ပြီးချုပ်သွားပြီးတော့ဒီဘဝနောက်ဆုံးစိတ်လေးဖြစ်သွားတာနောက်ဆုံးစိတ်လေးဖြစ်သွားပြီးတော့ဒီဘဝဒီနောက်ဆုံးစိတ်လေးဖြစ်သွားပြီနောက်စိတ်တည်းနောက်ဘဝမှာပရိသေစိတ်ရှေးစိတ်နောက်စိတ်သုတိစိတ်ကရှေးစိတ်ဆိုရင်ပရိသေကနောက်စိတ်
တော့လို့ကြားတာရှေးစိတ်ဆိုရင်ခွေးလို့တည်သွားတာနောက်စိတ်ဒါသုတိပရိသေတွေပဲဒီဘဝနဲ့နောက်ဘဝလည်းရှေးစိတ်နောက်စိတ်အနေနဲ့တစ်ဆက်တစ်ဆက်ထက်ဖြစ်သွားတာဒါစိတ်ဖြစ်စင်နေပဲအဲ့တော့ကျွန်တော်တို့အခုဗာနဲ့အသက်ရှင်နေရဲဆိုဝิญဉ်နဲ့အသက်ရှင်နေတာဝิญဉ်ဆိုတဲ့အသက်စိတ်ဆိုတဲ့အသက်အဲ့တော့ဒီကျွန်တော်တို့အခုဖြစ်နေတာကျွန်တော်တို့မှမြင်ရင်မြင်စိတ်နဲ့အသက်ရှင်ရတယ်ကြားရင်ကြားစိတ်နဲ့အသက်ရှင်တယ်နာရင်နာစိတ်နဲ့အသက်ရှင်တယ်စားရင်စားစိတ်နဲ့အသက်ရှင်တယ်ထိရင်ထိစိတ်နဲ့အသက်ရှင်တယ်တွေးရင်တွေးစိတ်နဲ့အသက်ရှင်နေရတယ်အိပ်ပျော်နေရင်ဘဝင်စိတ်ဆိုတဲ့ဝင်လေထွက်လေဒီဘဝင်စိတ်လေးကအသက်ကိုရှူခြင်းနဲ့စိတ်အသက်ကိုရှိုက်ခြင်းနဲ့စိတ်ပေါ့နော်အဲ့ဒီစိတ်လေးဖြစ်နေဘဝင်စိတ်မှာအဲ့တော့ရှူခြင်းစိတ်ရှိုက်ခြင်းစိတ်တွေနဲ့လည်းအသက်ရှင်နေကြဒီလိုလေးနားလည်ရမယ်အဲ့တော့ကျွန်တော်ကလမ်းလျှောက်သွားတယ်ချီအောင်နဲ့မြေကြီးနဲ့ထိတတိယတစ်ခုသတိပြုဆိုတော့မြေကြီးကခြေထောက်နဲ့မြေကြီးတိုက်လိုက်ရင်ထီးစိတ်လေးပေါ်တယ်ကာယဝิญဉာဏ်ထီးစိတ်လေးနောက်တလန်းလန်းလိုက်တာနဲ့ခုနကတလန်းမှာပေါ်တဲ့ထီးစိတ်လေးချုပ်ပြီးတော့နောက်တလန်းနေကြီးနဲ့ထီးလိုက်တာနဲ့ထီးစိတ်လေးပေါ်တာအဲ့တော့တလန်းပြီးတလန်းဆိုတာတထီပြီးတထီအဲ့ထီးကြိုက်ပေါ်တဲ့စိတ်လေးနဲ့စိတ်ပြီးတစိတ်နဲ့အသက်ရှင်သွားတယ်အဲ့တော့တတိယတစ်ခုသတိပြုဆိုတာကတော့ဒီမှာဝิญဉာဏ်လေးထီးတဲ့စိတ်လေးပေါ်သွားတာပဲဒါလေးကိုသတိပြုရတယ်အဲ့တော့ချီအောင်လဲပြောက်မြေကြီးလဲပြောက်ပေါ့နော်ထိတာလေးပဲကွက်ကြားလေးကောက်ပြီးတိတာတတိယတစ်ခုသတိပြုသတိပြုရင်းနဲ့ဒီနေရာလေးမှာဝิญဉ်လေးပေါ်ပေါ်သွားပါလားဒီလိုထိတာကဝิญဉ်လေးပေါ်လို့တိတာပါလားတည်သွားလို့ရှင်ဘယ်တိတော့မှာထိတဲ့နေရာအဲ့တော့တတိယတစ်ခုသတိပြုမှာထိတာယုတ်တိတာနဲ့ဩငါထိလို့ရှင်ဒီထိကဲ့ယုံနယ်လေးနဲ့အသက်ရှင်ရပါလားအဲ့တော့တလန်းပြီးတလန်းဆိုတော့အတိပီးယုံနံလေးပေါ်သွားပြီအဲ့ယုံနံလေးတည်သွားပြီနောက်တလန်းတော့နောက်ယုံနံတစ်ခုနဲ့အသက်ရှင်များအဲ့တော့ကျွန်တော်တို့မှနန်းလျှောက်တိုင်းကယုံနံလေးတွေမွေးလိုက်တည်လိုက်မွေးလိုက်တည်လိုက်မုတ်ကုတ်ဆရာတို့ရကိုယ့်အသေးကိုမြင်အောင်ကြည့်กว่าနားမလဲဘူးကိုယ့်အသေးကိုမြင်အောင်ကြည့်ဆိုအလောင်းကောင်းကြီးလို့ကျွန်တော်ကစန်းစန်းကြီးပဲကိုယ့်ကိုယ်ကိုပဲမြင်တာပဲပုဂ္ဂိုလ်သတ္တဝါအနေနဲ့ပုံသဏ္ဍာန်ပြည့်ညံ့နေနဲ့ပဲမြင်တာအသက်ရှင်နေဆိုလဲမျက်စိရဖွင့်နားတွေဝင်ရှောက်သွားနေတာအသက်ရှင်နေပေါ့နော်အသက်တွေရှူးနေနှလုံးတွေခုံးနေလောကသမချက်စေပညာအဲ့လောက်သိတာစေပညာနှလုံးတွေခုံးနေတယ်အသက်တွေရှူးနေတယ်မျက်စိတွေအလုတ်လုတ်နေရဲ့အလင်းရောင်ကိုတွေ့လို့ဒါလောက်ပဲသိတာအဲ့ဒါသိပ္ပံပညာပဲဒီလောက်နက်နက်နဲနဲလည်းမသိဘူးဝิญဉ်ကိုနားမလည်ဘူးသိပ္ပံပညာကစိတ်ကိုမသိဘူးအကြောင်းမလို့လမ်းလျှောက်ရင်တောင်မှဩတတိပီးတတိကတော့လူတိုင်းသိတာပေါ့အဲ့ဒီအခိုက်မှာဝิญဉဉ်လေးတွေပေါ်ချုပ်ပေါ်ချုပ်မွေးတည်မွေးတည်ဆိုတာကျွန်တော်တို့မွေးတည်ကအမေကမွေးလဲပြီးတင်းချမ်းရောက်မှသိတာလေအဲ့ဒါတော့တဘောကမှတစ်ခါမွေးတစ်ခါတည်ပေါ့လူတိုင်းသိတာပေါ့အခိုက်တိုင်းခိုက်တိုင်းမွေးတည်မွေးတည်ဆိုတာဖြစ်ပြက်ပဲဩတို့ဒီလိုအစင်ကြီးနဲ့ဘဝတစ်ခုကပြတ်တန်းသွားနေရတာပါလားလို့သိသွားရင်မွေးချင်းတည်ချင်းကကျွန်တော်တို့အစမ်းမှုတ်တော့ကျွန်တော်တို့မှာအခုလဲကြားပြီးကြားရင်ကြားခဲ့ယုံနံလေးတခွန်းတစ်ဆိုလိုက်တာနဲ့အဲ့ဒီကြားခဲ့ယုံနံတစ်ဆိုတဲ့ကြားတဲ့ယုံနံလေးပေါ်ပြီးချုပ်သွားတာမွေးပြီးတည်သွားတာပဲနောက်တစ်ခါထပ်ပြောနှစ်ဆိုတာနဲ့နှစ်နဲ့ပတ်သက်တဲ့ကြားခဲ့ယုံနံလေးမွေးပြီးတည်တာပဲလေဘာဆန်းလဲမွေးချင်းတည်ချင်းသဘာဝတရားလေးပဲဒီလိုလေးနားလည်သွားတာအဲ့တော့အမှန်လည်းသိတာဒီလိုသိတဲ့အတွက်အမှန်သိသွားတာ။ဩယုံနံလေးတွေဖြစ်ပြီးချုပ်သွားတာပဲ။ဒါမွေးသေးပဲ။အဲ့တော့ကျွန်တော်တို့မှအခုရှင်းစိတ်နောက်စိတ်တွေသိသွားတာ။ရှင်းစိတ်ပြီးနောက်စိတ်ဖြစ်တာပဲ။ခြေလန်းလေးကတလန်းပြီးတလန်းဆိုရှင်းနောက်အစင်နဲ့မွေးသေးမွေးသေးပဲ။အဲ့ဒါဆိုမွေးချင်းသေးချင်းကကျွန်တော်တို့အတွက်အဆမ်းမုတ်တော့အဆမ်းမုတ်တဲ့အတွက်ကျွန်တော်ကသေးတာကြောက်စရာမဟုတ်ဘူးလို့ဘာဖြစ်လာလား။အသေးတစ်ခုဖြစ်လာတာ။သေးမှာကိုမကြောက်တာမဟုတ်ငါသေးမှာမကြောက်ဘူးဆိုတာငါကိုငါသေးမှာမကြောက်ဘူးဒီလိုသွားတာပုဂ္ဂိုလ်တ ত্ত্ব အယူနဲ့အာတင်းပြီးတော့သေးမှာမကြောက်ဘူးသေရဲတယ်ခုနားလေသွားတာသေတယ်ဆိုတာကျွန်တော်တို့အရင်တော့သိတဲ့ဟာမျိုးမဟုတ်ဘူးအခုလဲရုပ်တည်နေနေဖြစ်တိုင်းပြက်နေရဆိုတော့မွေးတိုင်းသေးနေတာပဲ
ဲ့တော့နောက်ဆုံးဘဝတစ်ခုမှာသုတိဖြစ်တယ်တည်တယ်ဆိုရလဲစိတ်တွေတစ်ခုပေါ်ပြီးချုပ်ပြီးနောက်စိတ်တွေတစ်ခုနောက်ဘဝတစ်ခုမှာပရိသေစိတ်တွေဖြစ်ပေါ်သွားတာပဲဒီလောက်ပဲဆိုတော့တည်ခြင်းဟာကြောက်เสียမဟုတ်ပါလားအခုလည်းဒီလိုပဲသဘာဝအတိုင်းလေးပဲဆိုတော့တည်တာကကြောက်เสียမဟုတ်ဘူးဆိုတဲ့အတိတ်တစ်ခုရသွားတာအမှန်သိသွားတာအမှန်သိတဲ့မောဟကြောင့်ကြောက်ချင်းဆိုတဲ့ကိလေသာလွတ်သွားတာကြောက်တာငါမကြောက်တာမဟုတ်ဘူးအမှန်သိတဲ့ပညာအမောဟပညာနဲ့ကြောက်ချင်းနေရနေလွတ်တယ်တတိတွေရှိငါသိမှမကြောက်ဘူးဆိုတဲ့ဟာမျိုးမဟုတ်ဘူးပညာနဲ့လွတ်မြောက်တာဒီလိုလေးနားလည်ရမှာဖြစ်ပါတယ်နော်ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့အခုပြောတာလေးတွေကိုလေဒီဆရာတော်ဘုရားကြီးကအာဟာရဒီပဏီမှာဘယ်လိုတွေရေးထားလဲဆိုတော့ကဲဖတ်ကြည့်ကြအောင်ဆိုအတိဖြစ်ပေါ်မှုနဲ့အနိစ္စအတိအာဟာရဒီပဏီလေဒီဆရာတော်ဘုရားကြီးမျက်စိနှင့်အစဉ်ယူပါယုံကိုအစွဲပြု၍မြင်စိတ်သည်အတိအတိဖြစ်ပေါ်၏ဥပမာတုံးနှင့်မျက်နှာချင်းဆိုင်မိသည်နှင့်တုံးရိပ်သည်မျက်စိအကြည်မှထင်၏ထိုအရိပ်ထိခိုက်ရာနေရာမှာတုံးကိုမြင်သောမြင်စိတ်ဖြစ်ပေါ်၏မျက်တောင်ကတိုင်းတုံးရိပ်ကွယ်ပြောက်၏ကွယ်ပြောက်တိုင်းသူ့တုံးရိပ်နှင့်သူ့မြင်စိတ်အပြီးချုပ်ပြောက်ရာ၏မျက်တောင်ဖွင့်မိတိုင်းတုံးရိပ်အတိအတိဖြစ်ပေါ်မှုနှင့်ရင်စိတ်စက္ခုဝိညာဉ်အတိတ်အတိတ်ဖြစ်မှုကိုသိလေအတိတ်ဖြစ်မှုနဲ့အဟောင်းချုပ်အဟောင်းပြက်မှုတို့တွင်ဖြစ်မှုကထင်ရှား၏ပြက်မှုကအလွန်ထင်မြင်နိုင်ခဲ့၏အနိစ္စလက္ခဏာမှာချုပ်ပြက်မှုသာလိုရင်းဖြစ်၏ဖြစ်မှုကိုလွတ်၍ပြက်မှုကိုကွယ်ခြား၍အပြက်ကိုမြင်သောဉာဏ်သည်ဘင်ကဉာဏ်မြည်၏ဝိပဿနာ၌ကိုယ်ခန္ဓာမှာအနိစ္စအနေနဲ့အကျွမ်းအကြံမရှိဘဲဖြစ်မှုပြက်မှုကိုမြင်နိုင်သည်သာဗราณသည်တပ်ဘေသင်္ခါရအနိစ္စကိုမြင်နိုင်လျင်သင်္ခါရသလုံးနှင့်ပင်ကိစ္စပြီ၏ဝေဒနာသလုံးနှင့်သော၎င်းပညာသလုံးနှင့်သော၎င်းယုတ်နံနှလုံးနှင့်သော၎င်းပြည့်စည်နိုင်၏ဓာတ်ကြီးလေးပါးကိုတလုံးတည်းညံမနိုင်လျင်အတိအကျခွဲရရှုလေပထဝီခုကံနေတတ်၏ပထဝီကိုကွက်ကြား၏အထူးအထုတ်လေဟုတ်ပါပြီအဲ့တော့ကျွန်တော်တို့ကဖြစ်ပြက်ဆိုရင်ဖြစ်ပြက်မြင်မလားတို့အပြက်ကိုမြင်မလားတို့အပြက်မြင်အောင်ရှုဆိုတော့ကျွန်တော်တို့ကအပြက်ကြီးကိုသွားသွားမြင်နေတာအဲ့လိုမဲကျွန်တော်တို့မှာသဘာဝတရားမှာအပြက်ကမြင်လို့မရအသစ်အသစ်တွေပဲအစားထိုးသွားတာအသစ်အသစ်တွေအစားထိုးတိုင်းကအဟောင်းအဟောင်းတွေချုပ်ပြက်သွားပါလားဆိုတော့အဟောင်းဟောင်းနေချုပ်ပြက်သွားပါလားဆိုရဒီပြက်မှုကိုညံနဲ့ပဲဆင်ញင်သိရတာကျွန်တော်တို့သိခွင့်ရတာတော့အစ်စ်အစ်စ်တွေပဲအများအမ်းတွေ့နေရမှာအစ်စ်အစ်စ်စားထိုးနေတာပဲမြင်လိုက်တာလည်းလည်းမြင်စိတ်ကပေါ်သွားတာကြားလိုက်တာနဲ့အဲ့မြင်စိတ်နေရာမှာကြားစိတ်ကစားထိုးသွားပြီကျွန်တော်မြင်စိတ်ပြက်တာကြီးကိုမမြင်ရတော့ဘူးအဲ့တော့ဒွန်းလို့ကြားလိုက်တာနဲ့ခွေးလို့သိပြီဒွန်းလို့ကြားပြီးခွေးလို့သိလိုက်တာနဲ့ခုနကကြားစိတ်နေရာမှာမနောကခွေးလို့တည်တဲ့စိတ်ကအစားထိုးသွားတဲ့အတွက်ကြားစိတ်ဖြစ်ဖြစ်ခွေးလို့နောက်စိတ်ကတိတ်သွားတာအစားထိုးသွားတာတိတ်မြန်လို့တော့ဒေါ်လို့ကြားလိုက်တာခွေးလို့တည်ပြီးသားဖြစ်ဥပမာမျက်စိကရေကိုကြည့်မျက်စိကကြည်ဓာတ်ကိုမြင်ပြီးမှရေလို့တည်တာကြည်ဓာတ်ကိုမြင်ပြီးမှမြမစကားကိုကြည်ဓာတ်ကိုမြင်ပြီးမှမြင်ပြီးသွားပြီမမြင်မဲနဲ့နောက်ကရေလို့ဘယ်သူမှမသိဘူးရေလို့တည်လိုက်တဲ့အချိန်မှာမနှောကတိစိတ်ဖြစ်သွားပြီရေလို့မြင်တဲ့စိတ်မရှိတော့ကြည်တော်မြင်တဲ့စိတ်စိတ်ကတိတ်မြန်တဲ့အတွက်ဓာရီကလေးကျင့်မှုထုံဝင်ထုံသွားမှဒိအပေါ်မှာသဘောပေါက်သွားတာဖြစ်ပါသဘောပေါက်သွားမှကိုပြောတာမျက်လုံးကြီးကတော့ကြည်တာကြီးပဲအမြဲမြင်နေပြီးတော့ပေါ့နော်အဲ့လိုကြီးဖြစ်နေမှတော့မဟုတ်ဘူးနောက်စိတ်မနှောကလည်းသူ့သဘောသူဆောင်ဖြစ်ပေါ်နေမှာပဲဒါပေမဲ့ဒီနှစ်ခုရဲ့သဘောတဘာဝကိုညံနေမှာပဲပိုင်ပိုင်ချာချာသဘောပေါက်သွားဖြစ်ပြက်ကညံနေပဲမြင်ပါပါမျက်စိတွေကနေပြီးတော့အမုံတွေအမွှားတွေဖြစ်တိုင်းပြက်နေတဲ့သဘောတွေကိုအဲ့လိုမြင်မှာမဟုတ်ပါဘူးအဲ့လိုမြင်တာတော့တမထပါတမထတော့နမိတ်တွေနဲ့မြင်တာပါကျွန်တော်တို့ဝိပဿနာမှာတော့ညံရာဖြစ်တဲ့အတွက်အပြက်ကိုကျွန်တော်တို့မြင်ញံတယ်လို့မျက်စိကနေပြောမြင်မှာမဟုတ်ပါဘူးညံနဲ့ပဲအစားထိုးအစ်စ်စ်တွေအစားထိုးသွားတိုင်းဩဟောင်းအောင်းနေချုပ်သွားပါလားဆိုပြီးတော့
မြန်နဲ့ပဲဆင်ញင်သိရမယ်အပြည့်ဖြစ်ပါတယ်ဝိပဿနာရှုတော့ကနော်ဒါကြောင့်မလို့မြတ်ဒေရီဆရာတော်ဘုရားကြီးတို့ကလေမျက်လုံးလေးဖွင့်လိုက်သိခင်မိတာမျက်စိနဲ့တုံးနဲ့မျက်နှာချင်းဆိုင်တုံးအရိပ်တဲ့ image ဒီမျက်စိအကြည်ပေါ်မှာထင်းလာတယ်တဲ့ကျွန်တော်တို့ဒီမှာတော့ retina ပေါ့ကျွန်တော်တို့မျက်စိရဲ့နောက်မှာနော်ထင်းလာတယ်တဲ့အဲ့ဒီမျက်စိကရဲ့ဒီနောက်မျက်စိအကြည်ပေါ်မှာတုံးရိပ်လေးထင်းလာတဲ့အခါမှာဘာလေးပေါ်လာမြင်စိတ်ဆိုတာတတိယတစ်ခုလေးအစ်စ်ပေါ်လာတာဒါဘုရားပွင့်မှာတပ်ပညုတညာဘယ်သိပ္ပံပညာရှင်မှဒီမြင်စိတ်ကိုဘယ်သူမှမသိနာနဲ့တန်နဲ့တိုက်လို့ကြမ်းစိတ်လို့ဘယ်သူမှမသိဒါအနတ္တကိုသိမှာသူကရှားဖွေးမတွေ့ဘူးရှားသူကကရိယာတွေနဲ့ပဲရှားကျင်တာဉာဏ်နဲ့ရှားတာမဟုတ်သိပ္ပံပညာကအဲ့ဒီတော့မှကျွန်တော်တို့ကဒီမျက်စိတုံးရိပ်လေးပေါ်လာရင်မြင်စိတ်လေးလည်းပေါ်လာတာအဲ့တော့မျက်တောင်ခတ်လိုက်တိုင်းနဲ့အမလီဖြစ်ပြမြမျက်တောင်ခတ်ကြည့်ရတဲ့တွေ့နေပြီလေဒီဆရာတော်ဖရာကြီးကအဲ့တော့အမျိုးသမီးတွေလူတွေတဲတော့မျက်တောင်ခတ်ခတ်နေနဲ့နော်မျက်စပြစ်ပြတဲ့အောင်းမိတ်နေမှာကိုကတော့ဝိပဿနာရှုတယ်ဖြစ်ပြရှုအဲ့တော့မျက်တောင်လို့မှိတ်လိုက်ဖွင့်လိုက်မှိတ်လိုက်ဖွင့်လိုက်လို့ဘာလုံးတာဖြစ်ပြရှုမျက်စိနဲ့အစင်းနဲ့အကြောင်းတိုင်းမြင်စိတ်လေးပေါ်တယ်မှိတ်လိုက်ပါလားမြင်စိတ်ရှိသေးလားမြင်စိတ်လည်းမရှိတော့ဘူးအဲ့မြင်တဲ့အစင်းရုပ်လည်းမရှိတော့ပြန်ဖွင့်ကြည့်မျက်စိနဲ့အစင်းနဲ့တိုက်လိုက်တယ်မြင်စိတ်ကပေါ်လာပြန်ရောမြင်တဲ့ရုပ်နံလေးမျက်စိလေးမှိတ်လိုက်ပြန်ရောမြင်တဲ့ရုပ်နံမရှိတော့ဘူးအဲ့ဒါများခက်လာညံမဲလို့တာလေကိုယ့်ရဲ့ကိုယ်ကြီးကိုယ်သွေးပဲလို့တာတရားအထုတ်နေရအဲ့ဒါအကုန်ပဲအဲ့တော့မျက်စပြစ်ပြတာတောင်မှတရားအထုတ်လို့ရတယ်မျက်လုံးလေးဖွင့်လိုက်မှိတ်လိုက်အဲ့တော့ခက်တယ်ဆိုတာဘာတွေခက်နေတာတော့အတီပိုင်းဆိုင်ရာမှာကိုယ့်ရဲ့ညံရင်ညံသွေးပဲလို့တာကျွန်တော်တို့ကဘလို့မြင်နေတာဆိုမျက်လုံးကြီးဖွင့်ရနေလေ။အိုးအကုန်လုံးပြက်ကြတာကြီးကိုမြင်နေတာ။အဲ့လိုများမြင်နေလို့တော့လမ်းတောင်ရှောက်လို့ရတာမဟုတ်ဘူး။ကိုရှောက်မဲ့လမ်းလှမ်းကြည့်လိုက်တယ်အကုန်ပြက်ကြနေတော့ကိုတောင်ကိုကိုကလည်းကြည့်အာအဲ့ဒါတမထလုပ်ငန်းလောကရဲနေလို့မရတော့ဘူး။ဒါတော့ကိုကြိုက်တဲ့နီလန်းကိုသွားလို့ရပါတယ်။အပြစ်ပြောနေတာမဟုတ်ပါဘူး။ကျွန်တော်တို့ပေးနိုင်တာဝိပဿနာရှုနည်းဝိပဿနာယာနိကနည်းနဲ့လေဒီဆရာတော်ဖရာကြီးတို့အခုကျွန်တော်တို့ပြောတာတွေကဒီရှုတော့ငါသွားတာပါမိမိရဲ့ကိုယ့်ရဲ့အတိတ်ကဝါကလေ့ကျင့်ခဲ့တဲ့အထုံဝါဒနာတွေနဲ့တချို့ကလည်းသမထယာနိကကိုနှစ်သက်ကြပါတယ်ဒါကမိမိနှစ်သက်အရာကိုရှုခွင့်ရှိပါတယ်ကြိုက်ရာကိုအကုန်လုတ်ခွင့်ရှိပါတယ်နော်အဲ့တော့ဒီမျက်တောင်လေးဖွင့်လိုက်ပိတ်လိုက်လုတ်တာတောင်မှလေဒီဆရာတော်ဖရာကြီးကမြင်လာဖြစ်ပျက်ဆိုတာဒါပဲအဲ့တော့ဒီအသစ်ဖြစ်တာထင်ရှားတဲ့အဟောင်းနေရာပါကိုဆင်ញင်ပြီးမှသိရမှာဖြစ်ပါတယ်ဒါကိုလည်းဖြစ်ပြက်မှာကျွန်တော်တို့တရက်တေချာတင်ပေးအောင်မှာဖြစ်ပါတယ်เนาะဒါကြောင့်မလို့ဒီလိုလေးတွေဖြစ်တိုင်းပြက်နေတယ်ဆိုတာအသစ်ဖြစ်တိုင်းအဟောင်းနေနေရာမှာပဲအစာထိုးသွားတာကျွန်တော်ကဖြစ်ပြက်စကလုံးနဲ့ဆိုင်အစာထိုးတယ်ဆိုရယ်စကလုံးတွေကိုကြိုက်အဲ့တော့ကိုလေဝင်လေးကိုခေါင်းလေးကိုလှည့်ကြည့်လိုက်ကျွန်တော်တော့မျက်တောင်ခတ်တာကိုသိမသိတော့ပဲနဲ့ကျွန်နေမျက်တောင်ခတ်တာလူကြသူကြတကြအစင်မပြေလို့ဒီခေါင်းလေးကိုဒီဘက်ကနေဟိုဘက်ကိုလှည့်ကြည့်လိုက်ဖြည်းဖြည်းချင်းလေးလှည့်ကြည့်လှည့်ကြည့်လိုက်တိုင်းကသူ့အာယုံနဲ့သူ့စိတ်ပေါ့နော်တဖြည်းခုတစ်ခုပြောင်းသွားတယ်အသစ်အစ်မြင်တိုင်းကအဟောင်းအောင်းနေချုပ်ပြက်သွားတာပဲအသစ်မြင်တိုင်းကဒီဘက်လှည့်ကြည့်လိုက်လို့အသစ်မြင်တိုင်းနဲ့ခုနကလှည့်ကြည့်တဲ့အဟောင်းမရှိတော့ဒါကညံနေသေးတယ်လောကစကားတော့ပြောမှာပေါ့မင်းဟိုဘက်လှည့်ကြည့်တော့ဟိုဘက်မြင်တာပေါ့ကွာဒီဘက်လှည့်ကြည့်တော့ဟိုဘက်ဟာဘယ်မြင်တော့ပါတော့ဒီဘက်ဟာပဲမြင်တာပေါ့ဆိုတော့လောကစကားတော့ဒီလိုပဲပြောမှာပဲဒါပေမဲ့ကျွန်တော်တို့စဉ်းစားတာကဟိုဘက်ကအစင်းဒီဘက်ကမြင်စိတ်ဒီဘက်ကြည့်လိုက်တဲ့အခါမှာဒီဘက်အစင်းနဲ့ဒီဘက်မြင်စိတ်ဟိုဘက်ကြည့်လိုက်တဲ့အခါမှာဟိုဘက်အစင်းနဲ့ဟိုဘက်မြင်စိတ်ပဲမြင်တော့တယ်ခုနကကြည့်တဲ့အစင်းနဲ့မြင်စိတ်ရှိသေးလားမရှိတော့ဘူးဒါပဲဒီလိုစဉ်းစားရမှာစဉ်းစားတဲ့ဘက်ကအတိပဲလို့တာအတိပြောင်းမှုပဲလောကသဘောပြောရင်တော့မင်းကဟိုဘက်လှည့်ကြည့်တော့ဟိုဘက်ဟာမြင်မှာပေါ့ဒီဘက်လှည့်ကြည့်တော့လေဒီဘက်ဟာမြင်မှာပေါ့ဘာဆန်းလဲဒါကလောကအနေနဲ့ပြောတာကိုအစင်းဆိုတဲ့ယုံနဲ့မြင်စိမ့်ဆိုတဲ့နံရှုတော့ငါမှကြည့်တာမှမဟုတ်ခွင်းနဲ့အစင်းဆိုတဲ့ရှုတော့နဲ့မြင်စိမ့်ဆိုတဲ့နံရှုတော့ငါကြည့်လိုက်မှဖြစ်တိုင်းပြက်နေတယ်ဒီလိုလေးနားလည်လာတာဖြစ်တိုင်းပြက်နေတဲ့သဘောကိုနားလည်လာအဲ့တော့ဖြစ်တိုင်းပြက်နေတယ်ဆိုတော့မြဲကျင်တဲ့လောဘငြိမ့်သွားတာပေါ့ကျွန်တော်ကအခုကမြဲကျင်နေတာပဲကျွန်တော်တို့မှာကိုယ်အသက်ကိုအမြဲကျင်ဆုံးပဲကျွန်တော်တို့ယုံနယ်နေရမမြဲဘူးလို့လည်းသိတော့ကျွန်တော်တို့
ကိုကိုကိုမတည်ခြင်းနဲ့လောဘမတည်ခြင်းနဲ့ဟောလောဘကိုကိုကိုမြဲခြင်းနေတဲ့လောဘအဲ့လောဘကြီးကအစိုးဆုံးပဲအဲ့ဒါပြုတ်သွားတာနဲ့လောဘငြိမ်းရာနိဗ္ဗာန်ရောက်သွားတာပါပဲတရားသဘောလေးကနော်အခက်ကြီးမဟုတ်ပါဘူးကဲအဲ့တော့စိတ်မြင်ဉာဏ်မြင်နဲ့ဖတ်ကြအောင်ဆိုစိတ်မြင်နဲ့ဉာဏ်မြင်အဟရဒီဗင်ဒီဗေရီဆရာတော်ဘုရားကြီးဒီ၌စိတ်မြင်ဉာဏ်မြင်နှစ်ပါးခွဲနီးကနှုံးမြေကလေးကြီးတစ်ခုကိုသူ့နဲ့တည်နဲ့နှုံးမြေမုံတဲ့အနှဲငယ်လှုပ်ရှားရွေရှားသည်ကိုလူတိုင်းပင်မြင်နိုင်သည်ဤသဘောတွင်အပြက်ကိုမေ့လျင်ရွေရှားမှုကိုပင်အပြက်ကိုမြင်လေသည်သို့သောရွေလျားမှုကအသည့်ဖြစ်ပေါ်မှုသည်အသည့်ဖြစ်ပေါ်မှုကိုအပြက်တရုပ်ပြု၍ဆိုခြင်းသည်ပြောဆိုခြင်းသည်ဉာဏ်အမြင်မှုကသူ့၌လက်တည်နှင့်တစ်ချက်တည်းပြည့်မှုတလန်းဖြစ်မှုတလန်းတပြိုင်နက်မြင်သွား၏ပြည့်မှုဒီကမထုနက်မီကရှိနေသောနှုံးမြေမှုရုပ်အစုပေသည်ထိုနှုံးမြေမှုရုပ်အစုတို့သည်တခုမကြံချုပ်ပြက်ကုန်၏ရွေလျားမှုသည်အပြည့်မဟုတ်အသည့်ဖြစ်ပေါ်မှုသည်ဤကညာအမြင်သည်ရုံဟောင်းချုပ်ရ၌ချုပ်ပြောက်မှုမပေါ်အောင်တစ်ချက်တည်းအသည့်ဖြစ်ပေါ်မှုနှင့်အစာထိုးခြင်းကြောင့်ချုပ်ပြောက်မှုအလုံးကိုဖုံးလွှမ်းသွား၏ပရမတ်တရားတို့ဤဖြစ်မှုပြည့်မှုကအလွန်မြန်လာသောကြောင့်ဖြစ်ရုပ်ပြည့်ရုပ်မကွဲပြားပဲဖြစ်ရုပ်ကပေါ်ပေါက်ထင်ရှားလာသောအဖို့သည်ပြည့်ရုပ်ကပျောက်ပြက်သွားသောအဖို့သည်ထို့ကြောင့်ကွဲပြောက်သွားသောရုပ်အစုကိုမသိနိုင်မီဤရေရာ၌အနုတာသနိဓမ္မဂရိကဆေယာဤအစွမ်းကောင်းလိုလာ၏ရုပ်သည့်ဖြစ်ပေါ်မှုနှင့်တပြိုင်တည်းထိုနေရာမှာပင်ရုပ်ဟောင်းသို့ချုပ်ွယ်ပြီးဖြစ်၏ရုပ်သည့်သို့ဖြစ်ပေါ်၍ထင်မြင်သည်နှင့်ရုပ်ဟောင်းသို့ချုပ်ွယ်ပြီးဖြစ်၏ဟုအတိမာညာအမြင်သည်ဟုတ်ပါပြီအဲ့တော့လေဒီဆရာတော်ဖျက်ကြီးကသိခင်မိတာပဲအသည့်ဖြစ်ပေါ်မှုနှင့်အစာထိုးမှုအသည့်ဖြစ်လိုက်တိုင်းကဟောင်းနေရာမှာအစာထိုးသွားတဲ့အတွက်ဒီဟောင်းနေရာချုပ်ပြောင်းမှုကိုဖြစ်ပြက်စကလုံးနဲ့ဆိုင်အစာထိုးတယ်အစာထိုးလိုက်တယ်ဆိုတာနဲ့အသည့်ဖြစ်လာတဲ့အဟောင်းမရှိတော့ဘူးအဟောင်းမရှိတော့ဥပမာကျွန်တော်ပြောပြမယ်လေဒီဆရာတော်ဖခင်ကနှုံးမြေခဲကြီးပေါ့နော်ထုလိုက်ရင်လှုပ်သွားတယ်ရွေရှားသွားတယ်နည်းနည်းလေးဟိုပြောချင်တာကွဲဧည့်သွားလိမ့်မယ်ဆရာကနည်းနည်းမြင်သာအောင်ပြောပြမယ်နှုံးမြေခဲကြီးကိုနည်းနည်းထုလိုက်ရင်ပုံသဏ္ဍာန်လေးပြက်သွားပြောကွဲတဲ့ပုံသဏ္ဍာန်လေးဖြစ်သွားလိမ့်မယ်ကျွန်တော်ကနှုံးမြေကြီးကွဲတဲ့ပုံစံလေးဖြစ်တဲ့ကွဲသွားတာကိုပြက်တယ်လို့ထင်တာမဟုတ်ဘူးပထမရှိတဲ့နှုံးမြေကြီးကနေပါထုလိုက်လို့ရှိရင်ကွဲဧည့်သွားတာလေးကနောက်တစ်ခုအသစ်ဖြစ်သွားတာနောက်တစ်ခုအသစ်ဖြစ်သွားကွဲဧည့်တာလေးကနောက်တစ်ခုအသစ်ဖြစ်သွားတာဘာပြက်သွားတာလဲခုနကကောင်းတဲ့ဟာကြီးပြက်သွားတာကောင်းတဲ့ဟာရှိသေးလားအဲ့ဒီအချိန်မှာကောင်းတာမရှိတော့အဲ့မရှိတာမှအပြက်အခုကွဲဧည့်သွားတာလေးကလောကသမတ်ချက်ကြထုလိုက်လို့ပိန်သွားတယ်ကွဲဧည့်သွားတယ်ဆိုတော့ဒါကိုအပြက်ယူဆလာဒံအိုးတစ်ခုကိုတူနဲ့ထုတ်ကြည့်လိုက်ပိန်သွားတယ်ဆိုဟာဒံအိုးကြီးပြက်သွားပြီပိန်သွားပြီပြက်သွားတာပိန်သွားတာအစ်စ်ဖြစ်လာတာထုတ်လိုက်တယ်လို့မရှိတာခုနကအစ်စ်ကမရှိတော့ဘူးကောင်းနေတာမရှိတော့ဘူးကျွန်တော်တို့ကကောင်းတာခုနကကောင်းတာလေးကမရှိတော့ဘူးအခုကအစ်စ်တစ်ခုဖြစ်လာတာပိန်နဲ့ရှူတော့တည်းရအခုလဲနှုံးမြေကြီးခုနကအကောင်းနှုံးမြေကြီးကထုနဲ့လိုက်လို့ရှင်နည်းနည်းလေးကွဲဧည့်သွားတယ်ပုံသဏ္ဍာန်လေးပြောင်းသွားကွဲဧည့်တယ်ဆိုတော့ပုံသဏ္ဍာန်တစ်ခုပြောင်းသွားတာအတိတ်တစ်ခုဖြစ်သွားတာအတိတ်တစ်ခုဖြစ်သွားတဲ့အတွက်ခုနကကောင်းတဲ့ဟောင်းလေးချုပ်ပြောက်သွားပြီဟဲကျွန်တော်တို့တွေ့တိုင်းတွေ့တိုင်းကအတိတ်အတိတ်တွေပဲဒါပေမဲ့အဲ့ဒီအတိတ်အတိတ်ကိုကျွန်တော်တို့အပြည့်လို့ထင်းထင်းနေတာအဲ့တော့ကျွန်တော်တို့ကဉာဏ်မြင်ဆိုတာအတိတ်ဖြစ်လိုက်တာနဲ့တခါတည်း understood နားလည်ပြီးသားပြတ်သွားပြီဟောင်းပြတ်သွားပြီဒါကြောင့်မလို့လေဒီဆရာတော်ဖျားကြီးကဘလောက်ပြောတတ်လဲဆိုလို့ရှိရင်လေရုပ်ဟောင်းချုပ်ပြက်ရာ၌ရုပ်ချုပ်ပြက်မှုမပေါ်အောင်တစ်ချက်တည်းအသစ်ဖြစ်ပေါ်မှုနဲ့အစာထိုးလိုက်တယ်အဲကျွန်တော်တို့ကအဲ့တော့ဉာဏ်ကဘလို့သိလဲတော့ဒီနှုံးမြေကြီးကိုထုနှက်လိုက်ဒီနဲ့တစ်ချက်တည်းပြက်မှုတလန့်ဖြစ်မှုတလန့်ဖြစ်ပြက်ကိုတခါတည်းမြင်သွားတာဖြစ်ပြက်တခါတည်းမြင်တာဆိုတာဖြစ်လိုက်တာနဲ့အသစ်ဖြစ်လိုက်တာနဲ့အဟောင်းပြက်ပြီးသားဆိုတာဉာဏ်ကတခါတည်းမြင်တာစဉ်းစားပြီးတော့မြင်ရတာအပြက်ကဒါပေမဲ့ကိုတကယ်တွေ့ရတာဖြစ်တာဖြစ်တာကိုတွေ့လိုက်တာနဲ့အော်ခုနကအဟောင်းမရှိတော့ပါလားလို့သိသွားတာအဲ့ဒါဖြစ်ပြက်ပဲဖြစ်ပြက်ဆိုတာကကျွန်တော်ကအခုအပြက်ကြီးတက်တက်ကြီးတွေ့တယ်လို့မျက်လုံးကအဲ့လို
စဉ်းစားလိုက်လို့ use လို့အပြက်ကိုမတွေ့တာအပြက်ကတော့ဘယ်တော့မှတွေ့မှာမဟုတ်ဘူးကျွန်တော်တို့အဲ့လိုစဉ်းစားနေရင်တော့အဲ့တော့ဖြစ်ပြက်ဆိုတာလေးတွေကညံသိပ်လို့တယ်အဖြစ်ပဲတွေ့မယ်အဖြစ်တွေ့လိုက်တာနဲ့ခုနကအဟောင်းမရှိတော့ဘူးလို့ဒီလိုပဲသိသွားတာကျွန်တော်တို့ကနော်အဲ့တော့ဘာနဲ့တူလဲကျွန်တော်ပြောပြမယ်ဒီလိုပလင်းနဲ့ကိုရေအပြည့်ထည့်ထားရေအပြည့်ထည့်တိုင်းကျွန်တော်တို့ကပလင်းနဲ့ရေကိုတွန်ချလိုက်ကုန်ချလိုက်လို့ရှိရင်ကျွန်တော်ကရေတွေကုန်သွားတယ်လို့ထင်တာရေတွေကုန်တာမဟုတ်လေတွေအစားထိုးလာတာမမြင်ရလို့နော်လေအစားထိုးလာတာကျွန်တော်ကလေအစားထိုးသွားတယ်လို့မသိဘူးဒါပေမဲ့အဲ့ဒီပလင်းကိုရေကန်ထဲကိုနှစ်ကြည့်လေမထွက်ဖက်နဲ့ရေဝင်လို့မရဒါသဘာဝလေးအဲ့တော့ကျွန်တော်ကအဲ့ပလင်းလွတ်တခုလေရေကန်ထဲကိုထည့်ကြည့်လိုက်ကျွန်တော်အဲ့ပလင်းထဲကိုဘာတွေဝင်လာတာတွေ့ရမလဲရေတွေဝင်လာတာတွေ့ရအဖြစ်ပဲတွေ့ရမယ်ရေတွေဝင်လာတာမြင်သားတယ်ဒါပေမဲ့လေထွက်သွားတာကဩရေဝင်လိုက်တာနဲ့လေကထွက်သွားပါလားဆိုတော့တပြိုင်တည်းသိသွားတာအဲ့တော့ရေကပလင်းထဲဝင်တာဖြစ်တယ်လေထွက်သွားတာအဲ့နာမှာလေမရှိတော့တာပြက်တယ်ဖြစ်ပြက်ပဲဒါပေမဲ့လေမရှိတော့တာဆင်ញင်သိရတာလေအဲကျွန်တော်တို့မှာကဟောဒီလိုလေးနားလေတာကျွန်တော်တို့အခုကဖြစ်တိုင်းပြည့်နေတယ်ဆိုတာအဖြစ်ပဲတွေ့ရမယ်အသေးအသေးအစားထိုးနေတာပဲတွေ့တိုင်းတွေ့ရမယ်အစားထိုးပြီးတိုင်းကဘာဖြစ်သွားလဲအဟောင်းအောင်းနေချုပ်ပြတ်သွားပါလားဆိုတာညံနဲ့ပဲဆင်ញင်ပြီးအပြက်ဒါမှမဟုတ်ညံမြင်ดิတဲ့ဒီအပြက်ကိုမြင်ရမှာညံမြင်ပဲဒီလိုဆင်ញင်ပြီးသိရမှာဖြစ်ပါတယ်ဟုတ်ပါပြီကရိယာအမူအရာတက်တက်မြကရိယာအမူအရာတက်တက်မြပရမတရားမြည်ပြီးမျက်မြင်အပြင်လှုပ်ရှားခြင်းအမူအရာပြောင်းလဲခြင်းဟူ၍မရှိရှေးရှေးအမူအရာအဟောင်းပျောက်ကွယ်၍နောက်နောက်အမူအရာအသစ်ဖြစ်ပေါ်သည်ကိုလောက၌လှုပ်ရှားသည်ကြွသည်ရွေရှားသည်ဟုခေါ်ဝေါ်ပြောဆိုကြသည်ပရမတရားမြည်ပြီးအမူအရာတက်တက်မြဖြစ်၍ရှေးအမူအရာအဟောင်းပွေပြောင်းမှုသည်ဓာတ်ဟောင်းသို့ချုပ်ပြတ်မှုပေသည်။နောက်အမူအရာအသင့်တစ်မျိုးဖြစ်ပေါ်မှုသည်ဓာတ်သစ်သို့ဖြစ်ပေါ်မှုပေသည်။မျက်စိနဲ့ကမမြင်ရ။ဉာဏ်ဖြင့်မြင်အောင်ကြည့်ကုန်ကြ၏။ဟုတ်ပါပြီ။ကျွန်တော်တို့ခုနကလည်းပြောပြပါပြီ။လက်ဖြံလေးတစ်ခုအဲ့ရဘုရားရတယ်လို့ဆိုမဟုတ်ဘူးဆရာတော်ဘုရားကြီးရဲ့တရားတွေကိုနာတော့ကမဟုတ်ဘူးဆရာတော်ဘုရားကြီးကလက်တွေ့ကြကြလေသူပြောတော်တယ်လက်ပြန်လေးကိုလက်သေးလေးနဲ့ချစ်ကြည့်ပေါ့ကွာတဲ့ဆရာတော်ကြီးကလည်းပေါ့ပေါ့လေးပါပဲကျွန်တော်တော့ light လုံးကြည့်တယ်သူများတွေက light မလုံးကြည့်ဘူးလားမသိဘူးကျွန်တော် light လုံးကြည့် light လုံးရင်လည်းသဘောပေါက်လာတယ်လက်သေးလေးနဲ့လက်ပြန်လေးချစ်ကြည့်မှကျွန်တော်တို့အမှုမဲ့မှန်မြန်မြန်နေအဲ့ဒီဟာကြီးကအရှည်ကြီးလို့ထင်ရတယ်အမှန်တော့လက်သေးနဲ့လက်ပြန်လေးတပွိုင်ပြီးတပွိုင်တထိပ်ပြီးတထိပ်ထိကိုက်ထိကိုက်လေးပဲရှိတာဒီပွိုင်လေးမှာပဲရှိတာထိတယ်ကအမှုတတိယတစ်ခုသတိပြုဒါလေးတွေကိုပေါ့ပေါ့လေးမစဉ်းစားနဲ့ဒါလေးသာလှုပ်လိုက်ပွဲရပြီးပြီတတိပြီးတတိလေးတွေပဲလက်ဖြံလေးနဲ့လက်သေးလေးနဲ့ချစ်ကြည့်နှာခေါင်းနဲ့လေနဲ့တိုက်တဲ့နေရာလေးကနည်းနည်းခက်တယ်နုညံ့သိမ့်ပွေတယ်မျက်စိနဲ့လည်းမမြင်ရဘူးလက်ဖြံနဲ့လက်သေးလေးနဲ့လည်းချစ်ကြည့်လိုက်လို့ရှိရင်အမှန်တော့တတိပြီးတတိလေးတွေပဲပြီးတိုင်းကမရှိတော့ဘူးတတိပြီးတတိကအစားထိုးထိုးသွားတာအဖြစ်တွေပဲဖြစ်ပြီးတိုင်းမရှိတော့ဘူးဆိုတာနောက်ွယ်ရဟာမရှိတော့တော့ညံနေပဲသိတာကျွန်တော်တို့တွေ့နေမှာတော့တတိပိတ္တိထိတာနေကြီးပဲဇက်တိုက်တွေ့မှာဒါပေမဲ့ထိတတိပိတ္တိရှေ့တိုးတိုင်းကခုနောင်ကထိတာတွေမရှိတော့ဘူးဆိုတာပြန်ပြန်စင်ញင်ပြီးသိတာအဲ့လိုများမစင်ញင်တော့လက်ပြန်လေးဆွဲကြည့်ပါလားအရှည်ကြီးလို့ထင်ရတယ်ဘယ်အနေအဆမှမမြင်အဲ့တော့အဲ့ဒီတိုင်းမရဘူးအမအဲ့ဒါကိုလွဲတယ်မထင်နဲ့ကျွန်တော်နည်းနည်းပြောပြအောင်မယ်ကျွန်တော်ပဲညံလို့ပဲဖြစ်မှာပဲပေါ့နော်ကျွန်တော်အဲ့လောက်မရပညာတက်တဲ့လူတွေစင်ញင်တော့တည်တာပေါ့လက်ပြန်နဲ့လက်သက်နဲ့ဆွဲကြည့်ပါလားလက်သက်ထိတဲ့နေရာလေးပဲပြီးရင်မရှိဘူးဒါပေမဲ့ကိုကိုတိုင်းလည်းလှုပ်ကြည့်ရောစိတ်ထက်အရှည်ကြီးလို့သွားသွားထင်တာအဲ့တော့ဘလို့လှုပ်ရလဲဆိုတော့နည်းနည်းလေးဆွဲကြည့်လိုက်ရက်လိုက်ရက်ပြီးတော့ပြန်စင်ញင်ရတယ်ခုနကထိတာတွေရှိသေးလားဟာကျွန်တော်တို့ကအဲ့လောက်မှရတာဇာပြောကျင်တာကဇာစားလုံးမသိမနဲ့အခုစကားပြောတယ်လို့လေးတင်လိုက်တာလူတွေတဲကိုရောက်အောင်အဲ့တော့နောက်ထပ်လက်ဖြံလေးကိုနည်းနည်းထက်ဆွဲကြည့်လိုက်ရက်လိုက်ဆင်ញင်လိုက်ခုနကထိပြီးပေါ်သွားတာလေရှိသေးလားတော့အဲ့လိုလေးကျမအော်မရှိတော့ဘူးမရှိတော့ဘူး
အဲ့လိုလေးသိလာတာအဲ့တော့ဝင်လေထွက်လေမှတ်တဲ့အခါမှာလဲကျွန်တော်တို့ကအဲ့လိုစမှတ်တာဝင်လေထွက်လေကိုရှူကြည့်ရင်အစအလဲအဆုံးအဲထုတ်လိုက်ရင်လဲအစအလဲအဆုံးကိုယ့်အကိုစိတ်ထဲမှာစလဲဆုံးဝင်လေထွက်လေကိုလှုပ်ကြည့်ရတာတိုးတာတွန်းတာထိတာလေးတွေလှုပ်ကြည့်ပြီးမှလဲရောက်ရင်အစမရှိတော့ပါလားအဆုံးရောက်ရင်အလဲမရှိတော့ပါလားလို့ဒီလိုလေးတွေတဖြည်းဖြည်းစင်ញင်ပြီးမှစိတ်ထဲမှာအော်ပြီးတိုင်းကမရှိတော့ဘူးပဲလို့တဖြည်းဖြည်းနားလေရတာပြောတော့လောက်မလွယ်ဘူးကျွန်တော်တို့တဖြည်းဖြည်းဒီဟာလေးလောက်ရတာဒါကြောင့်မို့လေဒီဆရာတော်ဘုရားကြီးကတော့စာပေလို့ပေါ့နော်ရှေးရှေးမူရာလက်သက်လေးနဲ့ချစ်ကြည့်လိုက်လို့ရှိရင်ရှေးရှေးမူရာတို့ပြောက်ွယ်နောက်နောက်မူရာတို့အသစ်ဖြစ်လာလက်သက်လေးထိတိုင်းထိတိုင်းကအသစ်ဖြစ်တိုင်းကအဟောင်းနေရာချုပ်ပြောင်းနေတယ်အဲဒီလိုပဲသွားတာယူလျားတယ်ဆိုတာမရှိဘူးဥပမာကျွန်တော်ပြောပြမယ်ကားတစ်စင်းကလမ်းပေါ်မှာသွားတယ်ဆိုတာကားကြီးသွားနေတာမဟုတ်ဘူးဘိန်းနဲ့လမ်းနဲ့ထိတဲ့တပွိုင်ပြီးတပွိုင်ပဲသွားနေတာလမ်းကြီးကလည်းအရှည်ကြီးလို့ထင်တယ်ကားကြီးကလည်းတစ်စင်းလုံးသွားနေတယ်လို့ထင်ရတယ်အမှန်တော့အဲ့လိုမဟုတ်ဘူးကားတာယာနဲ့လမ်းနဲ့ကတထိပ်ပြီးတထိပ်စိတ်ထဲမှာအဲ့လိုပေါ်လာတယ်တထိပ်ပြီးတထိပ်လေးတွေပဲကားတာယာနဲ့လမ်းနဲ့မှာไอ้ทีเด point นี่นอกตะทีนอกตะ point นอกตะ point นอกตะ point ไปตีด่าดังนั้นเราไอ้อายุบ่รู้ผิดน่ะกายี้อ่ะล้ําหมอมายวยช้าနေတယ်ตั้วနေတယ်လို့ဒီလိုကြီးစိတ်แท้มาပေါ်ตั้วล่ะเออแล่เพียงလေးเนี่ยแล่เต้လေးเนี่ยก็เลยฉิจิตะทีปี้ตะทีပဲไอ้หลุเลนี่ตีมาวินเลถั่วเลมาแล่ตะทีปี้ตะทีโตตะโตปี้ตะโตโตตะลั่นปี้ตะลั่นตะทีปี้ตะทีดาริยาวิปัสสนาชูร้องกาจี้ลาပြီးတော့ဒီยุคนั้นเนี่ยไม่เมียบาล่ะဆိုတာပေါ်လွင်ตั้วပါလေစနစ်တကျလိုအပ်မှာဖြစ်ပါတယ်ကိုယ့်အကိုထိုင်ပြီးတော့တမာရီရှိလိုက်ရင်အလိုလိုမြင်မယ်တော့မထင်လိုက်နဲ့ဒီလိုစနစ်တကျလေးတွေစိတ်ထဲမှာပေါ်လွင်အောင်လေ့ကျင့်ဖို့လိုပါတယ်ဒီလိုလေးတွေစနစ်တကျလေးတွေလှုပ်ကြည့်လာမှဒါလေးတွေကိုသဘောပေါက်လာမှာဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့တော့တမထနဲ့ဝိပဿနာတမထနဲ့ဝိပဿနာအာဟာရဒီပနီလေဒီဆရာတော်ဘုရားကြီးဝိပဿနာကမ္မထမြည်သည်အလွန်နဲ့နဲ့တိမ်မွေးလှဤသိတဲ့သောအရာ၌နေရာတကျတိနိုင်အောင်အာထုယမိအရာ၌နေရာတကျရှုွက်ပေါ်အောင်ပြသမှုတီကဆရာတာဝင်ပြီးအာထုယအချက်ကိုဆရာသွင်းတင်သလိုနေ့စဉ်တို့ပွားစေရန်စိတ်ငြိမ်ရာအရတ်တို့၎င်းအိမ်၌အိမ်စည်းပွားနှင့်ပင်တွဲဖက်ရေ၎င်းလရှိနှင်းများဆွဲမဲမှုဆွဲမြဲမှုတီကတပည့်ဤတာဝင်သည်အာနာပါနအစရှိသောတမထကမ္မထမျိုးတီကဟောပြောမှုအလွန်လေဤနမိတ်ထင်အောင်အားထုတ်မှုကအလွန်ခဲရင်ဤဝိပဿနာအလုတ်ကညာအလုတ်ဖြစ်၍အလုတ်လုံးရင်ဝန်ထမ်းရင်ရောင်းရင်ဝယ်ရင်အိမ်အလုတ်တစ်ဖက်နဲ့လင်းလုံနိုင်ဤဝိပဿနာကမ္မထပေါရောက်၍သောတာပန်အရိယာဖြစ်ကြသူကလူ၌အလွန်များဤလူသောတာပန်များလှခြင်းသည်လဲအိမ်စည်းဘဝနှင့်ဝိပဿနာသောတာလှတော့ကြောင့်ဒီလူနှင့်နှိုင်းရှင်ခဲ့ပါမူနသောတာပန်သည်မေရေမတွေ့နိုင်အောင်သာလွင်၏ထို့ကြောင့်လောက၌ဖျားပွင့်မှုသည်နတ်ပြမာတို့၏ကြွပွဲကြီးပေသည်လူသည်အမိသဘောလောက်များသာပါဝင်နိုင်လေသည်ဤများသောစကားစုဖြင့်ဝိပဿနာမှုမြည်သည်လူတို့၌ဆွဲမြဲခြင်းကအလွန်ကောင်းလာကြောင်းကိုပြလိုရင်းသည်1263ခုနှစ်တဇာမုံလာဇန်17ရက်နေ့တွင်အာဟာရဒီပနီအဆုံးသတ်သည်သာဓုသာဓုသာဓုခုလေဒီဆရာတော်ဘုရားကြီးပြောတယ်ပေါ့နော်တမထနဲ့ဝိပဿနာဆိုတာဝိပဿနာကတော့ဉာဏ်လုပ်ငန်းလေးတစ်ခုဖြစ်တယ်ဒီဉာဏ်လေးတစ်ခုဖြစ်ပေါ်သွားလို့ရှိရင်ကျွန်တော်တို့သွားတမ်းမှန်လူတွေအိမ်တွေမှာနေရတာကိုဒါလေးနဲ့လဲဒီတရားလုပ်တွေကိုအောင်အောင်မြင်မြင်လုပ်နိုင်ပါတယ်။အဲ့တော့ဒီမှာစိတ်ဝင်စားဖို့ကောင်းတာကပေါ့နော်။ဖျားပွင့်လာတာနတ်ပြမာတွေရဲ့ကြုတ်ပွဲကြီးပဲ။လူဟာအမီးသဘောလောက်သာပါတယ်ဆိုတော့ဒါပေမဲ့လည်းလူသောတာပန်ဖြစ်ဖို့ဟာကြတော့ဇေရော်ကြီးကအိမ်စည်းပွားရေးနဲ့တွဲဖက်လို့အလွန်လူသောတာပန်လည်းဖြစ်ဖို့ဟာများပါတယ်။အဲ့တော့ဒါလေးကဘာကိုပြလဲဆိုတော့ကျွန်တော်တရားပြောရင်သောတန်ဥက္ကရာသုတ်တန်လေးကိုမြတ်စွာဘုရားဟောကြားထားတာဖြစ်ပါတယ်အဲ့အလေးကိုရှင်းပြပါအဲ့အလေးကဘာလဲဆိုတော့တရားလဲနာရမယ်နှုတ်တက်လဲဆောင်ရမယ်
ပါဇက်ကလည်းပြောတတ်ရမှာပေါ့နော်ယုံလေးနံလေးဒီလိုအကြောင်းကျိုးလေးရှင်းစိန်တောင်းစိန်လေးတတရားတစ်ခုသတိပြုလေးတွေဒီလိုလေးတွေလည်းဆိုပြောတတ်ဆိုတတ်နားလည်ရအဲ့တော့တရားလည်းနားရမယ်နှုတ်တယ်လည်းဆောင်ရမယ်စိတ်နဲ့လည်းစင်ញင်ဆိုတာရှင်းစိတ်ပြီးနောက်စိတ်နဲ့သတိနဲ့စင်ញင်ရရှင်းစိတ်ပြီးနောက်စိတ်နဲ့သတိနဲ့စင်ញင်လို့ပညာနဲ့ထိုးရင်းသည်ဆိုတာသစ္စာ၄ပါးကိုပြောတာသစ္စာ၄ပါးဆိုရလဲလောဘစွန့်မှုတာလိုရင်းမယ်လောဘဆုံးလို့လောဘတည်ငြိမ်းသွားတာကိုပဲနိဗ္ဗာန်လောဘကတမှုရိယတမှုရိယချုပ်လို့ဒုက္ခတွေချုပ်တယ်တမှုရိယချုပ်လို့ဒုက္ခတွေချုပ်တာကိုပဲနိဗ္ဗာန်လို့နာမည်လေးပေးတာအဲ့တော့လောဘဆုံးမှုတာလွင်ရင်ဆိုရှေးစိတ်ပြီးနောက်စိတ်မှာသတိလေးနဲ့ဆိုဒီယုံတည်နေနေကျွန်တော်တို့အကြောင်းတိုက်ဆိုင်ရင်ဖြစ်တဲ့အကြောင်းကင်းရင်ချုပ်တယ်မြင်သွားပြီရှေးစိတ်မှာပေါ်တဲ့ယုံနဲ့နေဒါဆိုရင်ကျွန်တော်ဒီယုံနဲ့နေအပေါ်မှာငါငါဥစ္စာလို့တိမ့်ပိုက်လို့မရဘူးဆိုတဲ့လောဘနဲ့သိမ့်ပိုက်လို့မရဘူးဆိုတော့အမှန်တည်းတော့လောဘတွေစွန့်လိုက်ငြိမ့်သွားတာပဲ။ဒါပညာနဲ့ထိုးထွင်းသည့်သစ္စာဝင်သွားတာ။ဒီဟာလေးသာကျွန်တော်တို့စိတ်ထဲမှာပိုင်ပိုင်နိုင်နိုင်သဘောပေါက်သောတ္တနုဂရသုတ်တံမှာဒီဘဝတရားမရနဲ့နောက်ဘဝနတ်ပြည်မှာမချွတ်ဧကံရလိမ့်မယ်တဲ့။ဒါမြတ်စွာဘုရားကိုယ်တိုင်အမခံခဲ့တာ။သောတ္တနုဂရသုတ်တံအရ။ဒါကြောင့်မလို့မြတ်စွာဘုရားပွင့်လာတာနတ်ပြည်မှာကျွတ်ပွဲဆိုတာနတ်ပြည်မှာနတ်ပြည်မှာကြာမှာသောတာပန်နေဖြစ်ကုန်ညတာအဲ့တော့ကျွန်တော်တို့အတွက်ကအလွန်အားရှိစရာကောင်းတယ်တေးကြတယ် 100% အာမခံချက်အပေမကြတဲ့အာမခံချက် insurance လောကမှာအာမခံဌာနတွေရှိပြီနဲ့အပေမကြတဲ့အာမခံဌာနတော့မရှိဘူးအဲ့တော့ကျွန်တော်တို့အခုဒီမှာဒီမြတ်စွာဘုရားသောတာနုဂရသုတ်တံမှာဟောကြားထားတဲ့တရားလဲနာနှုတ်တက်လဲဆောင်နှုတ်တက်ဆောင်မှုဆိုရလဲကျွန်တော် Zoom နေဖွင့်ပေးထားတယ်တရားတွေလဲပြောကြရတဲ့အတွက်တရားလေးတွေနာဖြစ်တယ် Zoom မှာလဲပါဝင်ဆွေးနွေးခွင့်နေဖွင့်ပေးထားတဲ့အတွက်နှုတ်တက်ဆောင်ခွင့်နေလဲရှိရှေးစိတ်နောက်စိတ်တွေလဲပြောထားတဲ့အတွက်ရှေးစိတ်နောက်စိတ်တွေနဲ့စိတ်နဲ့လဲဆင်ញင်တယ်လောဘဆုံမှုသာလိုရင်းဆိုရသစ္စာကိုလဲပြောပြထားတဲ့အတွက်ပညာနဲ့လဲထိုးထွင်းသိခွင့်နေရှိနေပြီဒီလိုမြတ်စွာဘုရားရဲ့သုတ်တန်ဒေသနာနဲ့အညီကျွန်တော်တို့တင်ပြပြီးတော့မျှဝေပေးနေခြင်းဖြစ်ပါတယ်ဒါကြောင့်မလို့မြတ်စွာဘုရားရဲ့တရားတွေကိုနားကြားတဲ့ကုသကံစေနာတို့ကြောင့်ဒီဘဝမှာပဲမဉ္ဇဉ်ဖုန်ဉ္ဇဉ်နဲ့နိဗ္ဗာန်ကိုလင်းမြန်စောစွာမျက်မှောက်ပြုနိုင်ပါသည်လို့ဆုတောင်းရင်းနဲ့ဤကုန်းချုပ်ပါတယ်ဆရာဦးချိလင်းမှာပြုပစ်လို့ရမလားဟုတ်ဆရာဦးချိမရှိတော့ဆရာဦးချိလင်းနိ